ပါကျွန်တော်ပြောမယ်နောက်ပြီးတော့ကိုရီးယားကျွန်တော်နေတဲ့သင်္ကားစာတွေမှာဆိုရင် audio မှာလည်းပေါ်ပွားနေပေါ့လေဒါတွေပြန်ပြီးဖတ်လို့ရအောင်ပေါ့အဲ့ဒါကျွန်တော်ကူပေးထားတယ်အရင်ပေးထားတဲ့DVD ချက်တွေကပေါ်ပွားနေလည်းပါတယ် audio ကလည်းတက်တက်ပါတယ်ဒါပေမဲ့နှစ်ခုပေါင်းလာတဲ့ဖိုင်တွေမပါဘူးဘာကြောင့်လဲဆိုတော့အဲ့ဒီ audio တော့ပေါင်းလာတဲ့ပေါ်ပွားတွေက4K လောက်ရှိတယ်နော်DVD ချက်တစ်ခုကလည်း 4.7K ပဲရှိတယ်ဆိုတော့အဲ့ဒီခုအဲ့ဒါထည့်ပြီးတော့လိုတယ်ဟိုအဲ့ဒါတော့ဘာသာသားတွေကိုပေးတဲ့ DVD တွေမှာအဲ့ဒါတွေပါပါတယ်အဲ့တော့ပြန်ပြီးခုယူကြပါဒါမှလည်းဆိုရင်ဒီ USB ဒါသားမျိုးတွေလည်းကျွန်တော်ပေးခဲ့တယ်အဲ့ USB မှာကျွန်တော်ပါလေခုထားလဲဆိုရင်Day 1 Session 3 Day 1 Session 3 Day 2 Session 2အဲ့မှာကျွန်တော်ခုပြင်ကြတော့ Day 1 to 10ပေါ့လေအဲ့ဒါလည်းပတ်သက်လို့အကုန်လုံးပေါပွားနေရှိတယ်အဲ့ဒီပေါပွားနေတာဆိုရင်အတားမှာထည့်ထားပါတယ်တခုကြည့်အောင်ဒီပေါ်ပိုက်ကအတားမှာထည့်ထားပါတယ်ဒါတော့အတားအောင်ရုပ်ဘောကိုကြည့်လို့ရပါတယ်အဲ့ဒီပေါ်ပိုက်တွေပေါ့လေအဲ့ဒီပေါ်ပိုက်တွေကိုဒီ DVD တွေမှာကျွန်တော်ထည့်ထားတယ်USB တွေမှာထည့်ထားတယ်အဲ့ဒီ USB ကတော့ plug-in ကိုကျွန်တော်ပေးမဲ့ USB ဖြစ်တယ်အဲ့ဒါလေးပြန်ပြီးကူးယူတာပါ Day 1 Session 3 Day 2 Session 3အဲ့မှာရှိတာလက်စင်အကုန်လုံးအဲ့ဒါနဲ့ပတ်သက်တဲ့ပေါ်ပိုက်တွေထည့်ထားပါတယ်နောက်ပြီးမင်းကဆီယာမိုင်းတော့ပေးတာ Day 6နဲ့ပတ်သက်တဲ့resource တွေပေါ့လေDay 6နဲ့ပတ်သက်တဲ့ resource တွေအားပါပါ Day 6 Session 2ကလေးလုပ်ပြီးတဲ့အခါမှာ Day 6 Session 2ဒီ document ကြည့်လိုက်မယ်အဲ့မှာဆို Day 6မှာတင်တဲ့ resource တွေပုံပါပါတယ်အဲ့ဒါတွေကိုပါပြီးတာအဲ့တော့ဒါတွေကပါလဲဆိုရင်ဘုရားကျွန်တော်ပြခဲ့တဲ့ပုံစံတွေပေါ့လေပုံစံတွေ format တွေ RPF format တွေအဲ့ဒီ resource တွေကပါလို့Day 6ကပါပါတယ်အဲ့ဒါတွေကျွန်တော်ထပ်ထည့်ပြပေးရတယ်နောက်တစ်ချက်ကတော့ဘာပါလဲဆိုရင်ဘုရားကျွန်တော်ပြောခဲ့တဲ့အတိုင်းနမူနာ calculus presentation ဒါ sample presentation နဲ့ calculus ဒါဥပမာကျွန်တော်နမူနာပြလာတာပေါ့လေဒီယူရနေပြီးတော့မြန်မာ Indian Council ကိုpresentation လုပ်တဲ့အခါမှာ post တွေပတ်သက်တဲ့ program မှာ format ပေါ့အဲ့ဒီ format ကဒီမှာ110 page ဒါကျွန်တော်လုပ်ထားတဲ့ဥပမာဒီလက်ကလည်းရှာလို့ရတယ်အဲ့ဒီမှာဆိုရင်အစီအစဉ် essentially summary program submission program objective program အကုန်လုံးအစအဆုံးလဲလားပြင်ရမယ်ပုံစံပေါ့လေတရားမဲ့ပုံစံပါကား writing ပေါ့အဲ့ဒါနဲ့ပတ်သက်တဲ့နမူနာကျွန်တော်ပြင်ပြပေးတာပါတယ်ဒီနမူနာကိုမြင်ရပြီးတော့လည်းမိမိကြောင်းရဲ့ပြုတ်တော်လို့ပြုတ်ပြင်ပြီးတော့ပြင်ဆင်လို့ရပါတယ်ဒါကတော့ဒီနမူနာပုံစံသူတို့တင်ရမယ် report ရဲ့နမူနာပုံစံနောက်ပါသေးတဲ့ဆိုရင်အဲ့ဒီမှာပတ်သက်တဲ့ calculus နမူနာဒါလည်းတော့ကျွန်တော်ဆွဲလာတယ်ကျွန်တော်ကြောင်းနဲ့ပတ်သက်တဲ့ calculus program ကျွန်တော် professional ဒီကိုမှာ B level နဲ့တော့အဲ့တော့ကျွန်တော် rate လုပ်တာပါတယ်အဲ့ဒါနဲ့ပတ်သက်တဲ့ calculus နမူနာလေးအဲ့ calculus နမူနာမှာပုံစံတွေပေါ့လေ course outcome လို့ပါအဲ့လိုလုပ်တဲ့ပုံစံတွေဥပမာတစ်ခုကျွန်တော်ပြမယ်ဆိုရင်ဒီ calculus မှာဥပမာကြီး environment engineering mathematics ဆိုတဲ့ဆိုပါလို့ဒါနိုင်ငံတကာတက်လို့ပါလို့ပုံစံရှိတဲ့ subject object တွေလာမယ်ပြီးတော့လမ်းလေးအောက်ကနောက်တစ်ခုကသူ့ရောဘယ်လာပြီးလဲပြီးတော့ assessment လုပ်တယ်ကြာဒီပုံစံနဲ့ပါလာတယ်မှာပါပါတယ်ပြီးတော့မှကိုယ်တက်နေပါတယ်ဆိုရင်အသေးလေးကိုတက်နေပါပြီဒီပုံစံတိုင်းကိုကျွန်တော်mathematics engineering electrical engineering discipline ကိုရှိတယ် electrical mechanical civil အဲ့ဒါနဲ့ပတ်သက်တဲ့ပါအကုန်လုံးsupporting ပါတွေ math တို့science တို့အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်စီစဉ်လာတာရှိပါတယ်ဒီ calculus နမူနာလေးပေါ့လေအသေးစိတ်ကတော့ကျောင်းကပြီးတာဖြစ်တယ်ဒါကျောင်းကြီးလိုက်တော့ဒါ calculus နဲ့နမူနာတွေ subject objective တို့အောက်ကန်းတို့ဘယ်လိုပြောရမလဲဆိုတဲ့နမူနာတွေပါပါတယ်အဲ့ဒါကြီးကျွန်တော်ကစီစဉ်ထားတယ်ဒါဒီဒါကဘာလဲဆိုရင် B calculus ဆိုတဲ့ဟိုလာလည်းကြည့်ရမှာဖြစ်ပါတယ်နောက်ချက်ကတော့ TU တစ်ခုကနေကျွန်တော်ကိုအကြံဉာဏ်ကောင်းတယ်ဒီလိုအားမှာဆိုရင်ကျွန်တော်လည်း email ဆက်တွေ့ရှိပြီးတော့သူတို့ calculus မှာကဲပြပြီးပါဆိုတော့ကျွန်တော် HR နဲ့ကဲပြရတယ်အဲ့ဒါနဲ့ format ကိုကျွန်တော်တင်ထားတယ်ဘယ်လို format ကိုကျွန်တော်ပြုလုပ်လဲဆိုတော့ကျွန်တော် strategy ကမြန်မာ engineering council ရဲ့ requirement ကခေါ်လာတစ်ခုပြီးတော့မှအဲ့ဒီ team ရဲ့ submission နဲ့ပတ်သက်တဲ့အချက်အလက်ကိုကျွန်တော်ထားရတယ်ပြီးတော့မှကျွန်တော်ရဲ့ suggestion တွေအဲ့ဒါဆိုရင်ကျွန်တော်ငိုးနဲ့သွားတယ်င
မှာလုံးဝကပရိုဂရမ် objective တွေပါတယ်အဲ့တော့အဲ့ဒီမြန်မာ engineering council ရဲ့ criteria နဲ့အဲ့ဒီ TU1 တွေတင်ပြတဲ့အချက်ကျွန်တော်ကနေပြီးတော့တော့ကျွန်တော်လိုးလိုက်သွားတယ်အားလုံးပေါင်းကိုလိုးပေါင်းဘယ်နှခုကျွန်တော်ရှိတယ်လဲဆိုရင်လိုးပေါင်း100ခုရှိတယ်အဲ့ဒီလိုးပေါင်း100ခုမှာတော့ point by point ကျွန်တော်ဆွဲတာမြန်မာ engineering council accreditation document ကိုမူပြီးတော့မှ point by point ကျွန်တော်ဆွဲလာတယ်ပြီးတော့မှအဲ့ဒီ point by point ဆွဲလာတဲ့အချက်အလက်တွေနဲ့နော်အဲ့ဒီ TU1 တွေတင်ပြတဲ့အချက်အလက်တွေကျွန်တော်နှိုင်းပြင်ထားတယ်ဘယ်ချက်ကနော်ဟိုလိုတဲ့ဘယ်ချက်ကတော့ပြည့်စုံတယ်အဲ့ဒါလေးပေါ့လေရှင်းရှင်းလင်းလင်းမြင်ရအောင်ပေါ့ပြီးတော့မှကျွန်တော်ရဲ့အကြံပေးချက်တွေကထည့်ထားတယ်အဲ့ဒါအဲ့ဒီပုံစံပေါ့လေအဲ့ဒီနမူနာရှိတယ်အဲ့ဒီနမူနာကျွန်တော်ထည့်ထားပြီးတာလေပြီးတော့မှကျွန်တော်အကြံပေးချက်ကတော့နော် calculator နဲ့ပတ်သက်လို့ဘာတွေထပ်ပြီးတော့ထည့်နော်ဥပမာကျွန်တော်က overseas institution တွေကနေပြီးတော့အဲ့ဒီ calculator ကိုမြင်ရတယ်ဥပမာပြင်ဒါသူတို့ display ဆိုတော့ဘယ်လိုခေါ်လဲဆိုတာက ICT ပေါ့လေ ICT engineering ICT engineering ICT ဒါကြောင့်မလို့ကျွန်တော်ကဘေးကံကူလာတဲ့ကျွန်တော်ကအကြံပေးထားလဲဆိုရင် University of Technology စင်နီယာနေပြီးတော့ ICT engineering ကံကူလာမှာသူတို့သုံးလို့ပဲဘာလာတွေသူတို့ရဲ့ content တွေအဲ့ဒါတွေကကျွန်တော် suggestion ပေးတာပဲအဲ့လိုပုံစံမျိုးကျွန်တော်လုပ်ခဲ့ပါတယ်အဲ့တော့ပေးတဲ့ discipline ကိုဘူးပြီးတော့မှ international university တွေပေါ့Australia လို့ New Zealand လို့ US လို့အဲ့ဒါတွေခုခုကျွန်တော်မြင်ရပြီးတော့ကျွန်တော်နိုင်ချင်ပြီးတော့advice ပေးတာဖြစ်ပါတယ်ဒါမှလည်းကျွန်တော် calculator review နဲ့ပူလာပဲလေအဲ့ဒီ calculator review နဲ့ပူလာကိုလည်းဘာသာတတ်စီကိုပေးတဲ့အဖိုးလာနဲ့မှကျွန်တော်ထည့်ပါပါပဲဒါမှလည်းကျွန်တော်အဲ့ပူလာတော့ပါလဲဆိုတာလေကျွန်တော်ပြန်ပြောပြပါမယ်ဘာသာတတ်စီကိုကျွန်တော်ဒီသူ့ပေးတဲ့ USB ကိုကျွန်တော်ပူထည့်လာတယ်အဲ့ဒီပူထည့်လာတဲ့အချက်မှာပါလဲဆိုရင်Day 1 to 10နဲ့ပတ်သက်တဲ့ PowerPoint တွေအဲ့ဒီ PowerPoint တွေဟာဆိုရင်အတ္တမှာတော့ထည့်ထားတယ်အဲ့အတ္တမှာထည့်ထားတဲ့ PowerPoint တွေကိုပူထည့်ပေးရတယ်နောက်ချက်ပါလဲဆိုရင်မြန်မာ engineering council ကိုပေးဖို့ရတဲ့calculator နမူနာreport နမူနာပေါ့လေ engineering report နမူနာတော့ပေးထားတယ်sample presentation for accreditation ဒါ accreditation sample ပေါ့ဒါဆက် accreditation report နမူနာတော့ပေးထားတယ်အဲ့နမူနာမှာဆိုရင် exactly ခါ sample တွေလို့ program objective လို့ learning outcome လို့အဲ့လိုရေးတဲ့နမူနာပေါ့လေမြင်ရလို့ရအောင်နမူနာကျွန်တော်ထည့်ပေးထားတယ်ဒါအဲ့ဒါအဲ့နမူနာဟိုမြင်ရပြီးတော့လည်းမြန်မာ engineering council accreditation အတွက် preparation လုပ်ဖို့အတွက်ပေါ့လေနမူနာကျွန်တော်ရေးထားတယ်နောက်တစ်ခုပါလို့လဲဆိုရင်ဒီcalculator bachelor engineering calculatorဒါဆိုဆွဲလာတဲ့ calculator ရှိတယ်အဲ့ဒီ calculator နဲ့ပတ်သက်တဲ့အချက်အလက်တွေအထူးသဖြင့်တော့ဘာထူးခြားလဲဆိုရင် calculator နမူနာတွေပါဆိုရင်theory ရှိတယ်theory ရှိ international ဘာကွာလဲဆိုတော့ဘာတိုင်းမှာဆိုရင် subject objective ဖြစ်ရမယ် learning outcome ဖြစ်ရမယ် credit point ဖြစ်ရမယ်သင်မဲ့ hour ဖြစ်ရမယ်ပြီးတော့ assessment method ဖြစ်ရမယ်အဲ့ဒီ table တိုင်းကိုဘာတိုင်းတစ်ခုစီးစီးအတွက်ကျွန်တော်စီစဉ်တော့ဖြစ်ပါတယ်အဲ့မှာဆိုရင်ကျွန်တော်က 3 discipline electrical mechanical civil အဲ့ဒီ 3 discipline နဲ့ပတ်သက်လို့ဘာတစ်ခုချင်းစီနဲ့ပတ်သက်လို့ပြီးတော့ကျွန်တော်စီစဉ်ထားတဲ့ course ဆိုတဲ့အဲ့ဒီဘာတစ်ခုချင်းနဲ့ပတ်သက်လို့အဲ့ဒီ format ကိုကျွန်တော်ထည့်ပေးပါတယ်အသေးစိတ်ကိုလည်းကတော့ကြောင်းလိုက်ပွဲကြောင်းမှုရှိပါဖြစ်ပါတယ်ဒါပေမဲ့ဒီက format ရှိပါတယ်အဲ့တော့အဲ့ဒီ format ကဒီမှာဆိုရင် calculus နဲ့ပတ်သက်တဲ့ format တွေ electrical electrical engineering ဒါမှလည်းဆိုတော့engineering material thermodynamics နဲ့ပတ်သက်တဲ့ learning outcome format တွေရှိတယ်ထို့တူပဲဒါမှလည်းဆိုတော့ဒါ electronic ပေါ့လေ analog digital electronic အဲ့ဒါလည်းပတ်သက်တဲ့ဘာအဲ့ဒါတို့တွေက electrical discipline ဒါမှလည်းဆိုရင်ဒါ electrical ပဲ power system higher level တွေနောက်တစ်ခုက civil နဲ့ပတ်သက်တဲ့အချက်တွေ computer programming network engineering ဒါပါလို့ဆိုရင်ICT engineering နဲ့ပတ်သက်တဲ့အချက်တွေcivil ကြောက်ရဒီမှာဝင်လေ building service electrical mechanical system အဲ့ဒါမျိုးတွေတော့ဒါ electrical railway civil နဲ့ပတ်သက်တဲ့ discipline တွေဥပမာ building construction engineering သူနဲ့ပတ်သက်တဲ့ subject object learning outcome အဲ့ဒါတွေတော့ထည့်ထားပေးတယ်ဒါ civil သဘောတာ estimating အဲ့ဒါမျိုးတွေ civil တွေနောက်က fluid mechanic ဒါတော့ civil နဲ့ mechanical တွေပုံပုံပြီးနောက်တစ်ခုကroad and bridge ဒါ civil နဲ့ပတ်သက်တဲ့အချက်တွေ environmental engineering တော့ structural engineering ဒါ civil ပြီးတော့ mechanical ရှိတယ် mechanical ရှိတယ် mechanical ကလည်း air pollution refrigeration mechanical instrumentation process machine design
အဲ့တော့ဒါကဘာလဲဆိုရင် ready made နော်လမ်းကြီးအောက်တန်းလေးသူတို့ရဲ့ curriculum တွေရှိပါတယ်အဲ့တော့ကျွန်တော်နမူနာပေါ်မှာဆရာမတို့သင်တဲ့သင်ရိုးတွေလည်းနော်ရှင်းပြီးတော့ပေါ့လေဘယ်လိုလုပ်ရလဲဒါကျွန်တော်နမူနာတော့ပေးလာဖြစ်ပါတယ်အဲ့လိုလိုအပ်တယ်ဘောဖိုင်လို့ဒါလုပ်ရမယ်အလုပ်တွေအမှန်တရားဟိုပုံပြီးတွေ့ပါပါလေပုံပြီးတွေ့ပါမယ်အဲ့ဒါကိုကြိုက်နေတာရဆိုရင်ဒီဒါလာတိုင်းဝင်ပေးတဲ့ခါကျမှ B ကာကူလာဆိုတဲ့အချက်ရှိပါတယ်နောက်ချက်ကတော့ University of Technology တခုကကျွန်တော်ကိုဒီဘာလီ University တခုကလည်းကျွန်တော်ကိုအကြံဉာဏ်ကောင်းတာလုပ်တာလုပ်ပေးရပြီးတော့အဲကျွန်တော်ဘယ်လိုပုံစံနဲ့ကျွန်တော် review လုပ်တဲ့အကြံပေးခဲ့တယ်ဆိုရင်ကျွန်တော်ဒီမှာဒီပေတခုဆွဲရတယ်တော့ဝန်ပေါ်လာတော့မြန်မာအင်ဂျင်နီယာရေးကောင်စီရဲ့လိုအပ်ချက်တွေသူတို့လိုအပ်ချက်တွေတစ်ချက်ချင်းတွေကတတ်မှတ်ထားတယ်ရိုးတစ်ခုမှလိုအပ်ချက်တစ်ချက်တော့ရိုးတစ်ခုမှလိုအပ်ချက်အဲ့ရိုးပေါင်းကို100ခုရှိတယ်ရိုးပေါင်း100ခုမှာသူတို့ရဲ့တတ်မှတ်ချက်တွေကိုကျွန်တော်ကအခုချင်းထားတယ်ပြီးတော့မှအဲ့ဒီတတ်မှတ်တဲ့အချက်တွေနဲ့တော့ IT ဝတ်တင်ကြတဲ့ကာလီကူလာကိုကျွန်တော်ကနှိုင်းချင်ရတယ်မီဒီယာရိုးကတော့ IT ဝတ်တင်ကြတဲ့ကာလီကူလာပြီးတော့မှဒီဘက်ရတဲ့လုံးကတော့ကျွန်တော်ရဲ့စာချက်ရှိအဲ့ဒါထည့်ထားတယ်တစ်ချက်ချင်းစီကိုကျွန်တော်ကသူတင်ပြထားတဲ့မြန်မာအင်ဂျင်နီယာကောင်စီကလိုအပ်ချက်ဒီဝတ်တင်ပြချက်ပြီးကျွန်တော်ရဲ့စာချက်ရှိအဲ့လိုထည့်ပေးတာလေထည့်ပေးလာတဲ့အပြင်ဒီလိုထည့်ပေးတဲ့နမူနာကိုအဲ့ဒီကိုကျွန်တော်ပေးခဲ့တယ်ပေးပြီးတော့မှနောက်ဆုံးနောက်တစ်ခုကတော့ calendar review မှာကျွန်တော်ရဲ့စာချက်ရှိပေါ့လေသူတို့ calendar နဲ့နိုင်ငံတကာတက်ကိုတွေမှာရှိတဲ့ calendar တွေဥပမာသူတို့ကတော့ ICT ဆိုတဲ့အတွက်ကျွန်တော်ဘာလို့ချင်းတိုင်းယူလိုက်လဲဆိုရင် University of Technology Sydney ကနေပြီးတော့ ICT ကနေ calendar ကိုကျွန်တော်နှိုင်းရှင်းလိုက်တယ်သူတို့ calendar မှာအဲ့ဒီသူတို့ calendar နဲ့UDS က calendar ကျော်နှိုင်းရှင်းပြီးသက်ဆိုင်ရာ area တွေမှာဒီဝါဘာလေးတွေနဲ့ဟို UDS ကဘာလေးတွေနဲ့အဲ့လိုအချက်လက်တွေကျွန်တော်နှိုင်းရှင်းလိုက်တယ်ဒါမှသူတို့ကလိုအပ်တယ်လို့လည်းသူက modify လုပ်လို့ရအောင်ကျွန်တော်အကြံပေးတာဖြစ်ပါတယ်အဲ့ဒါပါလဲဆိုရင် calendar review ပေါ့လေပြီးတော့နောက်ဆုံးချက်မှာတော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့ comment ကိုပေးတာပါလေအဲ့ဒီကတော့တော့ပြည့်ပြည့်စုံစုံပြင်ပေးလိုက်တဲ့အတွက်တော့သူလိုအပ်တဲ့အချက်လက်တွေအကုန်လုံးကိုဖြည့်ဆည်းနိုင်တယ်ဆိုတော့ MS ရဲ့အခက်ဟိုအဲ့ဒါကြီးရရှိနိုင်တော့ဘယ်လိုကျွန်တော်ကတော့ဟိုဒါကျွန်တော်ရဲ့ user ချက်ပေါ်လေးရတာနောက်ဆုံးကျွန်တော်ထည့်ပေးတာဖြစ်ပါတယ်ဒါကလည်းကျွန်တော်ရဲ့ calendar review ပုံစံပေါ့လေနောက်ပိုင်းဆရာမတွေအဲ့ calendar review တွေလုပ်တဲ့အခါမှာလည်းကျွန်တော် email နဲ့ပို့ပါ calendar တွေကျွန်တော်အဲ့ဒီပုံစံနဲ့ကျွန်တော် advice ပေးမှာဖြစ်ပါတယ်ဒါကလည်းဆိုရင်ဒေါက်တာတန်းတင်ဝင်ရဲ့ USB ထဲမှာရှိပါတယ်အဲ့ဒီ USB ကနေပြီးတော့လူလာတွေကကူးယူကြပါပြီးတော့ဒီ USB တော့ဒေါက်တာတန်းတင်ကိုကျွန်တော်ပေးလိုက်တယ်အခုဒီနေ့အစီအစဉ်ကတော့ဒါစာလို့လားပြီးတော့မှဒါဒီနေ့အစီအစဉ်ပေါ်အဖွဲ့ကိုကျွန်တော်စအောင်ဖြစ်ပါတယ်တော့ပြီးမှဒါကိုဒီနဲ့အောင်းခဲ့လို့ဒီနေ့ကတော့ထားတဲ့အားလုံးနဲ့ဆက်စီဒီတိုင်းနဲ့ဆိုအားလုံးတို့ပြောတော့ခုနကကျွန်တော်တင်ပြခဲ့ရတော့ဟိုဒီပေါ်လေးဒီကနေပြီးတော့ lesson တွေကျွန်တော်တင်ပြခဲ့တယ်။ဘာဖြစ်လို့လဲဆိုတော့26စာဒီလိုပါအကုန်လုံးကလည်းသိစီနေကြတော့ကျွန်တော်သိရပါတယ်။ဒါပေမဲ့အော်စတြေးလျမှာကျွန်တော်အတွေ့အကြုံလို့ဆရာတယောက်ကခွင့်သွားတယ်ဆိုရင်ဒီတိုင်းတောက်သွားလို့မရပါဘူးကျွန်တော်ကြိုပြီးပြင်ခဲ့ရတယ်။ဒါကြောင့်တော့ပတ်တိုင်းတီရှာတွေရှိတယ်။ပတ်တိုင်းတီရှာတွေကဘယ်နေ့မှပါသိနေဆိုတာတော့အဲ့ဒီသွားမဲ့နေ့ပဲ lesson ကျွန်တော်ကြိုပြင်ပြီးပေးရတယ်။လိုအပ်တဲ့ PowerPoint slide တွေအကုန်လုံးပေါ့လေပြင်ပေးခဲ့ရတယ်။ဒါကျွန်တော်ရဲ့practice ပါ။ဒါမှလည်းအဲ့ဒီမှာဆိုနေတဲ့ဆရာကတော့ဆက်ပြီးပြောကြတယ်ကျောင်းသားတွေလည်းအတားမပြတ်ဘူးကစားတော့ဒါကြောင့်ဆရာမတို့26ပေးရမယ်ရဲ့အတွက်ကျွန်တော်လိုအပ်တဲ့အချက်တွေကို ID တွေမှာပြီးခဲ့တဲ့တရားညမှာကျွန်တော်ကြိုပြီးပြင်ခဲ့တယ်။တော့အဲ့ဒါကျွန်တော်ဟိုမှာလုပ်ခဲ့တဲ့ practice လည်းကျွန်တော်လုပ်လာပါတယ်။အဲ့တော့အခုကြည့်ရတဲ့ဆိုရင်ဘာဆိုရင်ဟို multimedia teaching learning system technology ကိုသုံးတဲ့အချက်ဒါD7 lesson ပေါက်သွားရှိပါတယ်။အဲ့တော့ဘယ်လိုလဲteaching video တွေပြုလုပ်တဲ့အကြောင်းဖြစ်တယ်။ဒါပြည့် teaching video ကိုကျွန်တော်တင်ပြမှာဖြစ်ပါတယ်။ teaching video တွေကတော့နော်အကျိုးကျေးဇူးရှိပါတယ်ပြုလုပ်တဲ့အခါမှာဆိုရင်ဗီဒီယိုတွေလုပ်တဲ့ကောင်းတဲ့ရလဒ်ကတော့တစ်ချိန်တည်းပြင်မှုလိုတယ်တင်လာတဲ့ညီတွေလည်းဖြစ်နေတယ်လွယ်ကူစွာပြောလဲနိုင်တယ်ကျောင်းသားတွေကိုယ်ဘာသာကိုလေ့လာဖို့လည်းအားပေးတယ်ဆရာကတော့ဒီတွေပေးတဲ့အနေနဲ့နေရာယူလို့ရပါတယ်ဆွေးနွေးကတော့အချိန်ပိတ်ကုန်တဲ့ဒီပညာကလိုလေကုသတဲ့နိုင်ငံတွေမှာဆိုရင်ဝန်ထမ်းလျှော့ချဖို့ဒီပညာတွေများစွာသုံးလာကြပါတယ်So the multimedia teacher learning system making the teaching videos advantage are that need to prepare the one-time consistent teaching and lecturing easy to compatible promote the students self-guided
the learning teacher role as a personal leader. Disadvantage are the time consuming these technical resources. အဲ့တော့နမူနာဗီဒီယိုတွေကိုကျွန်တော်ပြုလုပ်ထားတယ်အဲ့မှာဆိုရင် bio energy geothermal energy live energy အဲ့ဒါနဲ့ပတ်သက်လို့ဗီဒီယိုတွေကို renewable energy content တွေကျွန်တော်က after lunch မှာကျွန်တော်ပေးမှာဖြစ်ပါတယ်အဲ့ဒီမှာဆိုအခြေအနေကိုကျွန်တော်တင်ပြမှာဖြစ်ပါတယ်အဲ့တော့ဗီဒီယို teaching ဗီဒီယိုရဲ့နမူနာပြရုံတွေအပြင် renewable energy နဲ့ပတ်သက်တဲ့အချက်အလက်တွေကိုကျွန်တော်ကအထူးအခြေအနေကိုပြောပြမှာဖြစ်ပါတယ်အဲ့ဒီဗီဒီယိုတွေမကဘူးပေါ့လေသုံးတဲ့ textbook တွေသုံးတဲ့ PowerPoint တွေအဲ့ဒါတွေလည်းကျွန်တော်တင်ပြမှာဖြစ်ပါတယ်ဒါပါစီဒီရှိဗီဒီယိုနမူနာကိုကျွန်တော်တင်ပြမယ့်အကြောင်းအရာဖြစ်တယ်ဒီဗီဒီယိုကတော့ဒါဟို after lunch မှာကျွန်တော်တင်ပြမှာဖြစ်ပါတယ်ဒါ renewable energy resources နဲ့ပတ်သက်တဲ့ဗီဒီယိုအဲ့ဒါကိုတင်ပြမှာနောက်ချက်ကတော့ဗီဒီယိုပေါ်ပိုင်း file format ကြောင့်ပြောမှာဖြစ်ပါတယ်အဲ့ဒီလိုအပ်တဲ့ resources တွေကိုတော့ပေးရတဲ့ disk တွေမှာsoftware တွေရှိတယ်အဲ့ software တွေပါဆိုရင် video file ကိုမိုင်းလုပ်တဲ့ program ပါတယ် video file ကိုဘာတွေလုပ်တဲ့ program တွေပါတယ် AVI ကနေပြီးတော့ပို့ပေးတဲ့ MP4 ကိုဘာလုပ်တာပါတယ် JPG ကနေပြီးတော့ PDF ပြောင်းတဲ့ program ပါတယ်ကိုတူပဲเนาะ digital note တွေပါလို့ပါ digital audio လုပ်တဲ့စာ video တွေပါပါတယ် program တွေပါပါတယ်အဲ့ဒါမျိုးတော့DVD disc နဲ့ခုပေးတာပေါ့အဲ့ဒီ DVD disc ကနေပြီးတော့ program တော့ဘာသုံးရမှာဟို computer တွေမှာ install လုပ်ပြီးတော့အသုံးချလို့ရအောင်အဲ့တော့ဒီမှာ PowerPoint ကနေပြီးတော့ AVI ကိုပြောင်းတဲ့ဟာတွေတော့ဒါမှမဟုတ်ဗီဒီယိုကင်မရာရိုက်လို့ရတဲ့အချက်အရ AVI ဖြစ်တယ်ဒါ AVI က file size ကြီးတယ်အဲ့လိုလုပ်ဖို့အတွက်ဆိုရင်သူ့ဘေးက MP4 ကိုပြောင်းဖို့လိုရတယ်ဒါ MP4 က AVI ကနေ MP4 ကိုပြောင်းလာတော့ software ကိုသုံးပြီးပြောင်းလို့လိုတာဖြစ်ပါတယ်MP4 file ကို internet ကနေရယူပြီးတော့ AVI ကိုပြောင်းရမယ်ဗီဒီယိုကင်မရာတွေ mobile phone တွေ digital ကင်မရာတွေကထုတ်ပေးတာ AVI ဖြစ်တယ်ဒါ PowerPoint compatible video format AVI is left by side to upload the image to convert the MP4. Utilize the video conversion software to convert AVI to MP4. You can download the MP4 file from the internet, convert it to AVI, insert it to your lesson PowerPoint slide. Video camera, mobile phone, digital cameras are the output from the AVI. အဲ့တော့ format ကတစ်ခုရှိတယ် YouTube တွေမှာတင်လာတာဟို MP4 ကတော့ conversion လုပ်ဖို့လိုတယ်ဘာလို့ upload လုပ်ဖို့လိုတယ် AVI တော့ file size ကြီးတယ်ဒါပေမဲ့ point တွေကိုမှဗီဒီယိုထည့်ရတယ်ဆိုတော့ MP4 ကသိအဆင်မပြေဘူး AVI နဲ့ထည့်ရတယ်တော့ AVI ကတော့ဟို digital camera လို့ video camera လို့ရိုက်လို့ရတယ်format က AVI format အဲ့ဒါ file size ကြီးတယ်သူ့မှာ PowerPoint နဲ့ဒါပါသုံးလို့ရတယ်ဒါပေမဲ့ online ကို upload လုပ်တဲ့အခါမှာဒါမှမဟုတ် YouTube ကို upload လုပ်တဲ့အခါမှာဆိုတော့ AVI က PowerPoint သိကြီးလို့တဲ့အတွက် internet လေးဟိုလုပ်ဖို့အများကြီးကြားတယ်ဒါမှမဟုတ်ပို့ပေးတဲ့ MP4 format ကိုပြောင်းလာအဲ့ဒီ MP4 format ကိုပြောင်းတဲ့ software ကိုပို့ပေးတာဖြစ်ပါတယ်နောက်တော့ digital note တွေကနေပြီးတော့ဟို audio software ကိုကြောက်ယူတာဖြစ်တယ်။ digital note တွေကမှာရိုက်လိုက်တဲ့ format ကသူ့ရဲ့ဟို equipment format ပဲဖြစ်တယ်။ equipment format ကထုတ်တဲ့ company ကိုမူတည်ပြီးတော့ပြောင်းလဲမှုတွေရှိတယ်။တချို့ company ကတော့ထိုင်းရိုက်MP4 MP3 ကိုပြောင်းလို့ရတယ်။အဲ့ဒါကျွန်တော်ရဲ့ digital note တွေကဒါ Olympus ကတော့နောက်ဆုံးပေါ်တဲ့သူကတန်းပြီးတော့ record လုပ်လိုက်တာနဲ့ MP3 ပေါ်နဲ့ရတယ်အဲ့ MP3 ပေါ်နဲ့ကလို့ digital ဟိုပေါ့ digital video player နဲ့ play လိုက်လို့လုပ်ရတယ် online live တင်လို့ရတယ်ချို့ format တွေကြတော့ please ဟိုဘယ်လိုခေါ်မလဲဒီ note တွေကနေပြီးတော့သူ့ရဲ့ old format ဖြစ်တယ် old format တော့ MP3 မဖြစ်တဲ့အတွက်ပြန်ဖွင့်လို့မရဘူးသူကသူ့ရဲ့ကတော့ play လို့ရတယ်ဒါကြောင့်မို့လို့အဲ့ဒီတော့ဟိုSony တို့ဘာလို့အဲ့ရနေပြီးတို့ရဲ့ program တွေပါတယ်အဲ့တော့ဒီကဝယ်ပြီးဆိုရင်သူက software ကိုပေးလိုက်တယ်အဲ့ software ကိုသုံးပြီးတော့သူ့ format ကနေပြီးတော့လိုအပ်တဲ့ MP3 ကိုပြောင်းလို့ရတဲ့ format ဖြစ်တယ်ဟိုပြုလုပ်လို့ရတယ်အဲ့ကျွန်တော်ပေးတဲ့ဒီ software တွေလည်းပါတယ် Sony ကုမ္ပဏီကထုတ်လုပ်တဲ့ note တွေကနေပတ်သက်တဲ့ video audio software တွေထည့်သွင်းထားတာဖြစ်ပါတယ်
တော့လူတွေကလည်းထားရဲထားပြီးတော့အဲ့ဒီဆော့အဲ့ဒီကခေါ်မဲ့ကိုလိုအပ်တဲ့ MP3 ကိုတောင်းရတယ် MP3 ကဆိုရင်ဒီ compatible လည်းဖြစ်တယ် video player လည်း play လို့ရတယ် online လည်းတင်လို့ရတယ်နောက်ပြီးတခြား computer လည်းပြန်ပြီးတော့ဖတ်လို့ရတယ်ပြန်လာလို့ရတယ်တော့ဒါပေမဲ့ MP3 format ပြီး audio format ဖြစ်တယ် MP4 ကတော့ video format ဖြစ်တယ်တော့ AVI ကတော့နော်ဒီ audio ရော video ရောအကျိုးတွေလည်း format ဖြစ်ပါတယ်ဒီ note ကလည်း play လုပ်တဲ့ program ပြမယ်ဆိုရင်ပထမဆုံးဒါ Sony Cobra နေပြီးတော့ digital note က editor ကိုဖတ်တယ်ဒါဆိုရင်ဆက်လိုက် page ကဒါကိုဒီ program ထွက်လာမှာဖြစ်ပါတယ်ပြီးတော့မှအဲ့ဒါပြီးတဲ့အခါမှာဆိုရင်ဒီ page ကိုတွေ့ရမယ်အဲ့ဒီအခါမှာဆိုလို့တဲ့နော်ဟိုprogram ကိုတွေ့ရမယ်ဒီမှာဆိုရင်စဖို့ကိုဒီမှာဒီ program ပေါ်လာမယ်ပေါ်လာပြီးဒီမှာ file ပေါ်လာမယ် file ပေါ်လာမယ်ဆိုရင်ကိုdigital record ကဟိုဘာလို့ခေါ်လဲလို့ဒီ note တွေကလည်းမရှိအဲ့ note တွေကရှိတဲ့ file ပေါ်လာမှာဖြစ်တယ်အဲ့ဒီ note တွေကမှရှိတဲ့ file ကိုမှကိုလိုချင်တဲ့ computer လေးကို transfer လုပ်ရမှာဖြစ်ပါတယ် save လုပ်ရမှာဖြစ်ပါတယ်အဲ့ဒီမှာဆိုရင်လိုအပ်တဲ့ format ကိုလည်းကိုကပြောင်းပြီးတော့ save လုပ်ရမှာဖြစ်ပါတယ်အဲ့တော့စစရင် note တွေကကိုဖွင့်လိုက်တယ်ဖွင့်ပြီးတော့အဲ့ note တွေကကို computer ကိုတက်လိုက်တဲ့အခါမှာဆိုရင်ဒီ page ကစပြီးပေါ်လာမှာဖြစ်တယ်အဲ့ဒီ page ကိုပေါ်လာပြီးတော့မှနောက်တစ်ချက်ကဒီဟာလေးပေါ်လာမယ်အဲ့ဒီကမှာဒီမှာရှိတဲ့ format တွေရပါတယ်ဆိုရင်ဒီ note တွေကမှာရှိထားတဲ့ file လေးအဲ့ file format တွေဖြစ်တယ်အဲ့ note ဒီမှာရှိတဲ့ form အဲ့ file ပေါ်လာတယ်ပေါ့ဒီ file ကပါလဲဆိုရင် note တွေကလည်းရှိတဲ့ file လေးသူ့ format ကတော့ SHQ ဆိုတဲ့ format ရှိနေတယ်သူ့အနေနဲ့ဆိုရင်အဲ့ဒါကိုသူ့ note တွေကမှာပြန်ပြီးနားလာလို့တော့ရတယ်ကွန်ပျူတာနဲ့ကိုယ်တိုင်းနားထောင်ကွန်ပျူတာဘာအဲ့ဒါထွက်လာမှာမဟုတ်ဘူးဒါကြောင့်ကိုယ့် format ကိုကြောင်းလို့ရတယ်ဒီ format ကပါတယ် note တွေကလည်းရှိတဲ့ format SHQ ပါ note တွေကလည်းရှိတဲ့ format Sony note တွေကလည်းရှိတဲ့ formatအဲ့ဒီ format ကဒီ note တွေကလည်းမှာရှိနေတယ်သူ့ကလိုအပ်တဲ့ MP3 ကိုကြောင်းလို့ရတယ်ကိုက play လို့ရတယ်ဆို MP3 ကြောင်းအောင်လည်းဒါဒီ file ပေါ်လာတယ်ပေါ်လာတဲ့ file မှာကျွန်တော် MP3 ကြောင်းတယ်ဒါ note တွေကရဲ့ပုံစံတို့လူတွေကဟိုကကွန်ပျူတာနဲ့ထည့်ထားတဲ့ပုံစံကွန်ပျူတာနဲ့ထည့်တဲ့ပုံစံပြီးတော့မှအဲ့လူတွေကမှရှိတဲ့ folder တွေပေါ်လာမယ် ABC အဲ့ A မှာဆိုရင်ဒီ folder ပေါ်လာတယ်ဒီ folder လူတွေကမှရှိတဲ့ format ဖြစ်တယ်အဲ့ဒီ format ကိုမှကျွန်တော် MP3 ကြောင်းတယ် MP3 ကြောင်းလဲ save လုပ်မယ်ဒါကို highlight လုပ်လိုက်အဲ့ folder ကို highlight လုပ်လိုက်လေအဲ့မှာရှိတဲ့ file highlight လုပ်လိုက်လုပ်ပြီးမှ right click ကိုပြန်လုပ်လိုက်ကွန်ပျူတာရဲ့ mouse ရဲ့ right click ကိုဒါအောင်တော့ highlight လို့သူက mouse ကို right click လုပ်လိုက် mouse ကို right click လုပ်လိုက်တဲ့အခါမှာဘာဖြစ်လာမလဲဆိုရင် target ပေါ်လာမယ်အဲ့ဒီက menu ပေါ်လာမယ်ဒီ menu မှာ save ဆိုတာကို tap လုပ်လိုက်ဘာကြောင့်လဲဆိုတော့ဒါဒီ A ဆိုတဲ့ folder ကဘာရှိလဲဆိုရင် logic ကရှိတဲ့ file logic ကမှာလည်းပို့လို့ပဲတော့ video camera ဖွင့်လိုက်တဲ့အခါ video camera တော့ file တွေရှိတယ်အဲ့ file တွေထဲမှာကိုရိုက်တဲ့ရဲဆွဲလို့ပြီးတော့အဲ့ file ထဲမှာ image ရရောက်သွားမှာတို့ကပြန်ပြီး transfer လုပ်ရမယ်logic ကလည်းမရှိရင်ဆိုလို logic ကမှာပြန် file ပေါ်လာတယ် ABCD ပေါ်လာတယ်အဲ့တော့ A နဲ့ပေါ်လာတယ် automatic ရောက်သွားတာဟိုထားလိုက်တဲ့အခါအဲ့မှာရောက်သွားတယ်သူ့ကနော်ကွန်ပျူတာနဲ့ကြောင်းမယ်ဆိုရင်ဘယ်လိုလုပ်ဘာလုပ်အောင်လဲဆိုရင်ကျွန်တော်ပြန်ပြောပြမှာအဲ့မှာရှိတဲ့ folder ကိုနော်ဒီမှာဒီ A ဆိုတဲ့ folder ပြီးတော့မှအဲ့ file ရှိတယ်အဲ့ file ကို highlight လုပ်ပြီးတော့ mouse ကို right click လုပ်လိုက် mouse ကို right click နှိပ်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုရင်ဒီ format ဖြစ်လာတယ်အဲ့ဒီမှာကွာ save ကို click လုပ်လိုက် save ကို click လုပ်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုရင်အဲ့ဒါမှပုံစံ menu ပေါ်လာမယ်အဲ့ဒီမှာနော် file type ပေါ်လာမယ် save as အဖိုင်လေးကိုကြိုက်တဲ့ဖိုင်လေးလို့ရတယ်အဲ့ဒီမှာအရေးကြီးတဲ့ချက်ကဆိုရင်MP3 format ကိုကြောင်းအောင်ဒါတော့ save as ဆိုတာကို click လုပ်ဖိုင် format တွေပေါ်လာတယ်အဲ့တော့ file format တွေဒီမှာ file format တွေပေါ်လာပြီ file format တွေပေါ်လာတဲ့အခါမှာလည်းမျိုးမျိုးရှိတယ်နော် audio format တွေ UAV တို့နော် MP3 တို့ MP3 standard တို့ MP3 high quality တို့ဒါမှမဟုတ်မရှိမှရှိတဲ့ဟာတွေဒီ set ထဲမှာရှိတဲ့ format တွေနော်အများကြီးပေါ်လာမယ်နော်အများကြီးက DVF တို့အဲ့ဒါတွေပေါ်လာတယ် DVF ကတော့ဘာလို့လဲဆို DVD player နဲ့တားပြီးတော့ play လုပ်လို့ရတဲ့ format အဲ့တော့အဲ့လိုပေါ်လာတဲ့အခါမှာဆိုရင်နော်ဟိုကကွန်ပျူတာနဲ့ဖတ်မယ်ဆိုရင် MP3 high quality sound နော် MP3 high quality sound ကို click လုပ်လိုက်click လုပ်လိုက်တဲ့အခါမှာဆိုရင် format ဒီလုံးတွေကလည်းမရှိတဲ့ format ဒီ MP3 format ကိုပြောင်းရမယ်အဲ့ဒီ MP3 format ကို save လုပ်လို့ရတယ်နော်ဒါမှလည်းဆိုရင်အဲ့ဒီ save လုပ်တဲ့နည်း
အဲ့မှာဆိုရင်ဘာရှိရမလဲဆိုရင်ဥပမာဒီ format တွေက UAV ကြတဲ့တချို့program တွေ UAV ရှိတယ်တချို့ကတော့ဒါဒီ ICD လို့ပြောတော့ဒါဒီ load တွေကလည်းပတ်သက်တဲ့ CD တွေပတ်သက်တဲ့ format တွေအဲ့ဒီမှာနော် DBS လို့ပြောကြတော့digital player နဲ့ရှားပြီးတော့ပေးလို့ရတယ် format တွေအဲ့ဒီကိုဆိုင်တဲ့ format ကိုတော့ပေးလို့ကျွန်တော်တို့ computer နဲ့ချက်သုံးပါဆိုတဲ့အတွက် high quality စာ LVD ကိုပေးလို့ရတယ်ကျွေးလို့လိုက်တဲ့ကာမစိတ်ကဒီပုံစံဖြစ်သွားပြီအဲ့မှာ final နဲ့ပေးရမယ် final ကကိုရက်တဲ့နာမည်ပေးပေါ့ဒီမှာဆိုရင် MP3 high quality sound ဆိုတာဖြစ်လာတယ်ဒီမှာတော့ save လိုက်အဲ့မှာ တိုင်းပြီးရွေးရမယ်တိုင်းပြီးတော့ဒါလည်းဒါတွေ့တော့ရွေးရတယ် save ကိုဒါတွေ့လို့လိုက်လုပ်တဲ့ဆိုရင်အခုတိုင်းပြီးရွေးလို့ရတယ်ကိုကွန်ပျူတာဖြစ်ဖြစ်တခြား USB ဖြစ်ဖြစ်ဒါလေးကိုကြည့်လို့လိုက် save ကိုဒါကိုကြည့်လို့လိုက်ကိုလိုချင်တဲ့ဒါလေးကိုရွေးလို့ရတယ်အဲ့ဒါယူပါဖိုင်နာပြီးတော့ဆေးလို့တော့ဖြစ်ပါတယ်။ဖိုင်နာပြီးတော့ဆေးလို့လိုက်တယ်။အဲဒါဆိုတော့ကျွန်တော်ပုံနဲ့ထားပြီး format ပြီးတော့မှလိုတဲ့ဟာကိုဆေးလို့လိုက်တယ်။ဆေးလို့လိုက်တယ်အဲ့လိုပုံစံနဲ့ဒါဖိုင်ကိုဆေးလို့ရပါတယ်။ဒါဆိုဒီဖိုင်ကဆေးလို့ပါဖြစ်တယ်။အဲ့တော့ဒါမှရှိတာကိုဒီဒီတဲ့လုပ်ပြီးကောင်းဆေးလို့တဲ့ကြောင့်ဖြစ်တယ်။နောက်တစ်ခုကတော့ဒီ lesson မှာဒီချစ်တဲ့လုပ်ပြီးကောင်းကိုပုံပြီးတော့မှအတောင်ဖို့လို့ရတယ်အဲ့တော့ဒါ PowerPoint နဲ့ပတ်သက်တဲ့เนาะသင်ခန်းစာတွေပေါ့ဒီလောက်ပြီးတော့ဗီဒီယိုနဲ့ပတ်သက်သင်ခန်းစာကိုလည်းကျွန်တော်မူလာပြပါဖြစ်ပါတယ်နောက်ချက်ကတော့ဒီ online မှာကျွန်တော် lesson တွေသင်ထားတယ်ခင်ဗျာကျွန်တော်သင်ထားတဲ့ lesson တွေရှိတယ်အဲ့ lesson ကဘယ် site ကနေပွားလို့ရလဲဆိုရင်ဒီကျွန်တော် website ကျွန်တော်ပေးထားတယ် www.highlight computer view.highlightcomputer.com အဲ့ဒါကိုလုပ်လိုက်မယ်အဲ့မှာမီလူပေါ်လာတယ်မီလူက online ရှင်းပေါ်လာတယ်အဲ့ဒီမီလူကတော့ကျွန်တော်ထည့်ပေးခဲ့တာလားတကယ်download လုပ်တဲ့အခါမှာဆိုရင်တကယ် download လုပ်လို့မရဘူး။ဘာကြောင့်လဲဆိုတော့ကျွန်တော် limit လုပ်ထားတယ်။ကျွန်တော် direct download လုပ်ရတဲ့ lesson တွေရဲ့ website ကိုကျွန်တော်ပေးမယ်။ www.highlight computer.com ဆက်လက် online ရှင်းသွားအခုမှလည်းပါပါလေဒီစကိုပုံပါဒါလည်းအတူပါပဲ view.highlightcomputer.com/online-1.html အဲ့ဒီ UI ကိုကြိုက်ပြီးမှအဲ့ဒီမှာရှိတဲ့ link မှာဆိုရင် video တွေရော PowerPoint တွေရော lesson တွေရောပုံပြနေတာလည်းဒါတိုင်းလို့ download လုပ်ရပါတယ်တော့ main page ကတော့လူopen ပဲတော့ဟိုကကြည့်လို့ရတာဒါကြောင့်အဲ့ဒီမှာတကယ် lesson တွေက main page မှာရှိတဲ့ online edition ကတော့တကယ် link လို့မထားဘူးဒါပေမဲ့ဒီတကယ် link လို့ထားတာဒီ link ကတော့ကျွန်တော်ဒီဆက်တဲ့ကြောင်းသားတွေရောနဲ့cooperate လုပ်တဲ့အကြောင်းတွေကိုကျွန်တော်ပေးတာဖြစ်ပါတယ်ဒါကြောင့်ဒီ site ကနေပြီးတော့ထိုင်ရယူလို့ရတယ်www.highlightcomputer.com/online-1.html အဲ့ဒီမှာဆရာမတို့ဘာတွေ့မလဲဆိုရင်နော် dashboard သုံးဖို့ကျွန်တော်ပြင်လာတယ် electrical engineering mechanical engineering civil engineering နောက်ပြီးတော့ ICT ပါတယ် management ပါတယ် electrical mechanical civil ဒါ engineering discipline နောက်ပြီး renewable energy coal discipline နောက်တစ်ခုကတော့ ICT နောက်တစ်ခုက management အဲ့ဒီ system discipline နဲ့ပတ်သက်တဲ့diploma ကနေပြီးတော့ diploma advanced diploma နောက်ပြီးတော့ professional diploma တော့ degree level ပေါ့လေအဲ့ဒါနဲ့ပတ်သက်တဲ့သင်ခန်းစာတွေကျွန်တော်ဆွဲလာတဲ့ category နဲ့သင်ခန်းစာတွေအဲ့ဒါနဲ့ပတ်သက် PowerPoint တွေ video တွေအကုန်လုံးကိုအဲ့ရနေရယူလို့ရပါတယ်။နောက် YouTube video လည်းရယူလို့ရတယ်ဒါမှမဟုတ်ရင် highlightcomputer.com/online-1.html အဲ့ဒါကနေပြီးတော့ကြည့်ပါဒါတွေအကုန်လုံးကတော့ကျွန်တော်ဒီ hard drive ထဲမှာရှိတယ်ဗျ။ hard drive ကတော့သူ့ဘာပြောရှိလဲတော့တိုးထွေရန်တိုက်ပိုက်ရှိတယ်တိုးထွေရန်ပိုက်တော့ very big ပဲဒါအောင်ကျွန်တော်ပြန်ပြီးကူးရင်တပတ်လောက်ကူးရတယ်တိုးထွေရန်ပိုက်တိုးထွေရန်ပိုက်က very big တပတ်လောက်ကူးရတယ်ကျွန်တော်ဘယ်လိုလုပ်လဲကြောက်ပေါ်စီကဒါတို့ကျွန်တော်2ခု3ခုပွားတာတယ်ဒါတောင်းတယ်ဒါပြက်သွားရင်ဘယ်လိုပါအောင်ဒါမှမဟုတ်ဘက်ကထားရတယ်ဘက်ကထားကဒီလိုဟာမျိုး2ခုလောက်တော့လည်းထားရတယ်
ခုပြက်ခုထားပဲနောက်ပေးကြလို့ဂျုံနဲ့သိထားလို့အဲ့တော့တစ်ပတ်ပြန်ပြတောင်းတော့သိထားလို့လို့တော့ရှင်းပြတော့ဒီထဲမှာကျွန်တော်ဘာတွေထည့်ထားလဲဆိုတော့ lesson တွေ video တွေတော့ကြောင်းလာတဲ့ပတ်သက်တဲ့ assessment တွေ record တွေကိုထည့်ထားတယ်ဒါမျိုးကိုအလုံးနှစ်ခုသုံးခုတော့ပွားထားဖို့လိုတယ်ဘာလို့ဒါတစ်ခုပြည့်ရင်ဟိုပါသွားမှာဖြစ်တယ်ပဲအဲ့ဒါတစ်ခုသုံးခုပွားထားပြီးတော့သိထားဖို့လိုတယ်ဒါပါလို့သူခွေရပါတယ်အများဆုံးအခုလက်ရှိတွေကတော့ဖိုးခွေရပါတယ်ရှိလာပြီဒါမျိုးတွေဖိုးခွေလာတွေကိုထုတ်လို့လာပြီဒါအမှန်တရားရှိတဲ့လုပ်တွေကိုပုံစံထည့်လို့ရတယ်ဒီထဲမှာဘယ်လိုလုပ်ပါတိစောက်တာလဲဆိုရင်ဒါ online website ကို online ကိုလည်း offline နဲ့ကြည့်လို့ရအောင်အကုန်လုံးဒါ link လို့ပြောတိစောက်တာပါလေဒါမျိုးကတော့အမှန်တရားကြီးရတယ်ကျွန်တော်2006တိတ်ကြောင်းစဝင်ခဲ့ကျွန်တော်စုလာတဲ့ဟာတွေကိုပေါင်းတာအဲ့တော့တပတ်တည်းတော့မဟုတ်ဘူးနှစ်ပေါင်းရောက်လာလို့သွားတယ်လားဒီ record ဒါတော့3နှစ်ခုလောက်ပေါ်ပြီးပူတာရှိတယ်ဒါကဒီမှာဒီလာဟို offer ရမှာလဲကျွန်တော်2ခုလောက်ထားခဲ့တယ်အဲ့ဒီမှာကြည့်ရတဲ့ဆိုရင်တော့ဒီအဲ့ဒီ site ကိုနော် review တော့ highlight.com/online teaching တော့ HCO ကိုလည်းတစ်ခါမှဆိုရင်ဒီပြရမယ် lesson sequence လေးအဲ့ဒီမှာဆိုရင်ဘာလို့ပါလဲဆိုတော့ဟောဟိုနာနာကြိုက်ဒီပါတယ်ဟို online study material တွေကြတော့ဒီ online တွေတော့ဒီလို PowerPoint တွေ notes တွေထုတ်လို့ရတယ်နောက်တစ်ခါ online video တွေမှာလည်းထွက်လို့ရှိလို့ရတယ် download လုပ်ရတဲ့ MP4 video တွေတင်ရတယ်နောက်မှ YouTube နဲ့ကြည့်လို့ရတဲ့ MP4 video တွေအဲဒီလိုလဲကျွန်တော်တင်တာဖြည့်ရမှာဖြစ်ပါတယ်ဒါပါလို့ဆိုရင် view တော့ highlight ပုံတာတော့ group set online teaching 1တွေယူလို့ရတယ်တော့ online electrical mechanical civil နဲ့ပတ်သက်တဲ့ practical တွေလည်းကျွန်တော်တင်တာဖြစ်ပါတယ်အဲ့ဒီ practical တွေအကုန်လုံးလည်းဒီဘက်မှာပါပါတယ်နောက်ပိုင်းတစ်ပြေးပြေးချိန်ယူပြီးတော့ကျွန်တော်ဖြတ်ပြီးတော့ဖြစ်ပါတယ်နောက်ကlanding platform ကိုဒါ online လုပ်ရ landing platform ကတော့ခုနပြောတဲ့ calculator guide တွေနောက်ပြီးတော့ lesson တွေ day to day system တွေအဲ့ဒါစီစဉ်လာတာဖြစ်ပါတယ်နောက်ချက်ကလည်းဒါအထူး program တွေပေါ့လေ management လို့ပါလို့အဲ့ဒါလည်းပတ်သက်တဲ့ renewable energy နဲ့ပတ်သက်တဲ့အချက်အလက်တွေတင်ထားတယ်နောက်ပြီးအထူးတော့ဒီလို electronic တော့ Australia မှာတော့လုပ်နေတဲ့ course တွေပတ်သက်တဲ့အချက်အလက်တွေတင်ထားတာဖြစ်ပါတယ်နောက်ကတော့ video editing ကြောင့်ကျွန်တော်ဆက်ပြောမယ်ဒါကတော့ slide ပဲဒီဗီဒီယိုကတော့ video ပြီးခတ်တဲ့ software ကိုသုံးရဖြစ်ပါတယ်ဒီ video က free studio နဲ့သုံးရမှာဖြစ်ပါတယ်MP4 ဆိုရင် AVI အဲ့ဒါနဲ့ DVD format ကိုဘယ်လိုပြောင်းလဲ MP4 ကတော့ file ရွေးငယ်တဲ့ internet တွေ YouTube တွေတင်လို့ရတယ် AVI ကတော့ file size ကြီးတယ်ဒါပေမဲ့ PowerPoint နဲ့တင်တော်တယ် Power တော့ DVD ကတော့ DVD disc မှာကူပြီးတော့ DVD player နဲ့ပြောင်းလဲလို့ရပါတယ် This is one of the video editing software conversion video file format using the video editing software so that this is a software utilized as DVDs are video free studio we need to convert the MP4 AVI DVD file format MP4 is a small file size it can be easily uploaded to the internet and YouTube AVI is a big format is suitable for the PowerPoint and DVD is compatible with the DVD player portable DVD player and DVD discs အဲ့တော့မျိုးရှိတယ်ခင်ဗျာเนาะ MP4 ကကွန်ပျူတာနဲ့ကြည့်လို့လွယ်တယ်တော့ YouTube ကြည့်လို့ပဲ AVI နဲ့ကြည့်လို့လွယ်တယ်ဒါပေမဲ့ဟို AVI ကျတော့ PowerPoint နဲ့ပို့တင်တော့တယ် MP4 ကတော့ internet YouTube တက်လို့ရတယ်ဒါပေမဲ့အဲ့လို MP4 တို့ကတော့ DVD player နဲ့ဖတ်မရတာရှိတယ်DVD player နဲ့ဖတ်လို့ရတယ်ဘယ်လိုကြောင့် DVD player နဲ့ compatible format ကိုကြောင်းဖို့လိုတယ်အဲ့တော့မျိုးရှိတယ် DVD player တောင်းလာ DVD disc ကိုထည့်မယ်ဆိုရင် DVD player format ကိုထည့်ပေးရမယ်ဒါမို့ online တင်မယ်ဆိုတော့ MP4 ပြောင်းရမယ်ဒါမှမဟုတ် local ဆိုရင် PowerPoint နဲ့သုံးမယ်ဆိုတော့ AVI နဲ့ထားရမှာဖြစ်ပါတယ်အဲ့တော့ဟို digital format က video format 3 format ဖြစ်တယ်ဒါမှလည်းဆိုဒီ DVD software အဲ့ဒါနဲ့ပတ်သက်တဲ့ program နဲ့ဆရာမတို့ပြီးတဲ့ DVD disc မှာပါတယ် DVD စာ program software ပေါ့လေအဲ့ဒါကို install လုပ်ရတယ်ဆိုရင်စမ်းလိုက်ရင်ဟို computer system မှာဒီ menu ပေါ်လာမယ်ဒါမှလည်း DVD က video software ကိုဖြစ်တယ်အဲ့ဒါကိုကျွေးလို့လိုက်ဒါကျွေးလို့လိုက်စမ်းလိုက်ပါလိမ့်ပေါ်လာမယ်စမ်းလိုက်ကျွေးလို့လိုက်တဲ့ခါမှာဆိုရင်စမ်းလိုက်တာပေါ်လာပြီးတော့မှဒီ page ပေါ်လာမယ်ဒီ page ပေါ်လာလို့ဆိုရင်မှာဟို profit ပါမယ်ဆိုရင် YouTube တို့အဲ့ software က YouTube ကိုတင်လို့လည်းတင်စီပေးတာဖြစ်တယ် YouTube တွေအဲ့ဒါကျွေးလို့လိုက်ကျွေးလို့ပြပါအဲ့ရနေ YouTube program နဲ့ YouTube တင်ပေးသွားမယ်
အဲ့တော့ကွန်ပျူတာနဲ့အင်တာနက်ချိတ်ပြောအဲ့ YouTube ကိုလိုလိုက်အဲ့ရနေ YouTube ကိုတင် automatic တင်ပြရတဲ့အစီအစဉ်ရှိတယ်။နောက်က MP3 နဲ့ audio နဲ့ audio လို့ရတယ်။နောက်က CD နဲ့ DVD ကိုဖမ်းလို့ရတယ်။နောက်က DVD နဲ့ video တွေကို format ကြောင်းလို့ရတယ်။ဒါ CD DVD ကိုဖမ်းလို့ရတဲ့ softwareတကယ်လို့ကိုရတဲ့ဒီ video ကိုက DVD disc ကိုဖမ်းမယ်ဆိုရင်ဒါကို click လုပ်ပြီးတော့ဖမ်းလို့ရတယ်။နောက်ချက်ကတော့ DVD ကိုvideo DVD ကတော့ DVD disc ကိုပြောင်းလို့ရတဲ့ software ဖြစ်တယ်။ပြောင်းလို့ရတဲ့ program video ကတော့ MP3 ကိုပြန်လို့ format ပြောင်းလို့ရတယ်။နောက် photo image ပြောင်းလို့ရတယ်။နောက် mobile phone တွေ cable device တွေမှာသုံးလို့ရတဲ့ program တွေကိုပြောင်းလို့ရတယ်။ဒါပါလေ free studio software အဲ့ဒါကိုပါဆရာမတို့တွေကမှပါတယ်။ review အောင်ပြုလုပ်ကိုလိုချင်တဲ့ program ကိုပြောင်းလို့ရတာဖြစ်ပါတယ်။အဲ့တော့စပြီးပြုလုပ်မယ်ဆိုတော့ကျွန်တော်က DVD ပြောင်းမယ်။ပြောင်းမယ်ဆိုတော့ဒါပြုလုပ်လိုက်တာရုပ်ရင်းဖြစ်လာမယ်။ဒီ free studio ဆိုတဲ့ page ပေါ်လာမယ်။အဲ့ page ကိုပေါ်လာမယ်။အဲ့ဒီကကျွန်တော်ဘာလို့လုပ်လဲဆိုတော့ DVD တောင်းနေတယ်ဆိုရင်ဒါ DVD တောင်းလိုက်တာကိုပြုလုပ်ရတယ်။ဒါ DVD ကိုဘာလာတောင်းဒီအစိမ်းကိုပြုလုပ်ရတယ်။ပြုလုပ်ရတဲ့ဆိုရင်ဒါ DVD တောင်းတဲ့ format ထွက်လာလိမ့်မယ်။အဲ့ကဆိုတာ format ထွက်လာတယ်။ထွက်လာတယ်ဆိုရင်ဘာဖြစ်လဲဆိုတော့အဲ့ဒီမှာဒီ free video converter video converter ကိုပြောင်းမယ် format ကိုပြောင်းမယ်။ဒါတော့အဓိကမျိုးပဲ။နောက်တစ်ခုက video နဲ့ flash ကိုပြောင်းလို့ရတယ်။ video နဲ့ MP3 ပြောင်းလို့ရတယ်။ video ကို JPG file ပေါင်းလို့ရတယ်။ video တောက်ရိုက်လိုက်တာလေ။ရိုက်တဲ့ပုံစံကိုတော့ image တစ်ခုချင်းစီပြောင်းရမယ်။နောက် video ဆိုတာ image တွေအကုန်ပေါင်းထားတာ။အဲ့ဒါက image တစ်ခုချင်းပြောင်းမယ်ဆိုရင်ဒါ lesson လုပ်ဖို့လုပ်ရတယ်။ဒါခါနဲ့ video ရိုက်ထားတဲ့ဒီလိုမှရတဲ့ဟာကို lesson လုပ်တစ်ခုခုကိုရအောင် image တစ်ခုစီကိုပြောင်းလို့ရတယ်။အဲ့ image ကိုဘယ်လိုထပ်တော့ပြောလုပ်စမ်းကိုထဲအောင်လုပ်လို့ရတယ်။ဒါမှလည်းဆိုရင်ဒါ video ကနေပြော JPG ကိုပြောင်းရတဲ့ format ဖြစ်တယ်။နောက်တစ်ခုက video converter နောက်ဒါတော့မျိုးပဲ video တို့ flip တို့ rotate တို့ပြောင်းတာတွေဒါတွေကတော့ professional တွေပေါ့လေ professional တွေကတော့ဒါအမျိုးမျိုး video ပြောင်းတာကျွန်တော်ကအဲ့တော့ဘယ်လိုပါဘူးကျွန်တော်က သိရှင်းဆိုတော့အဓိကကြတဲ့ file format ပြောင်းတာတွေနော် MP3 ပြောင်းတာတွေ JPG ပြောင်းတာတွေအဲ့ဒါတော့ပဲလုပ်ဖို့လိုပါတယ်အသေးစိတ် video professional ဒါတော့သူကတော့အမျိုးမျိုး video တွေထည့်တာပြတာ animation လုပ်တာဒါဒီ phase တော့ကျွန်တော်မလိုပါဘူးအဓိကတော့ format ပြောင်းတာလေနောက် MP3 ပြောင်းတာ JPG ပြောင်းတာအဲ့ဒါတွေအဲ့ video တွေ clear လို့ပြောင်းလို့ရပါတယ်ဒါကမီဒီယိုပြုလုပ်ပြီးပြောင်းမယ်ကျွန်တော်ဗီဒီယို DVD ပြောင်းမယ်ဆိုတာတောင်းမှာဝိုင်လာလို့လုပ်ပြီးဗီဒီယိုကနေ DVD ပြောင်းမယ်အဲ့တော့ဘာအကျိုးရှိလဲဆိုတော့ DVD player လေးနော်ဟိုကလည်းဟို display လုပ်လို့ရတယ်အဲ့ဒါပေါ့ရိုးရိုးဒီ USB ကိုဘာပြီးတော့ DVD player နဲ့ play လုပ်လို့မရဘူးဒါပေမဲ့ DVD disc ကိုထည့်ပြီးတော့ DVD player နဲ့ play လုပ်ရတယ်အဲ့လိုပြောင်းတာပေါ့ format ကိုပြောင်းလို့ရတယ်ပြောင်းလိုက်လို့ဆိုရင်ဒါလက်ဆက်လိုက်တာပေါ်လာမယ်ပေါ်လာတယ်ဆိုရင်ဒီမှာဒါကဘာလဲပို့တာဒါဘာလဲ add the file ဒါ add the file ဆိုပေါ်လာမယ် add the file ဆိုတာကိုကြည့်လို့ရတယ်ဆိုရင်ကိုပြောင်းနေတဲ့ file ကိုထည့်လို့ရတယ်ဒါကတော့ပို့တာဒီမှာ save to ဆိုတာဘယ်ပို့တာလဲမှာသိမလဲနော်ဒီကွန်ပျူတာနဲ့သိနေဆိုရင်ကွန်ပျူတာတကယ်လို့ USB ထဲမှာသိတဲ့ USB ဒါထည့်လို့ရတယ်နော် add file ကိုဘာမှ click လို့ add file click လုပ်လိုက်တယ်ဆိုရင်ရှိတဲ့ video ရဲ့နော် video file ထည့်လို့ရတယ်ပြီးတော့မှဒီမှာ folder save ပါလို့ဒါတွေ့လို့ရတယ်ဆိုရင်ကိုသိတဲ့နေရာရမယ်ပြီးတော့ format ကတော့ဒီမှာဒါတွေ့လို့လိုက် format ပြီးလို့ဖက်လာတယ် MP3 MP4 အဲ့လို DVD အဲ့လို format ရှိအဲ့သုံးမျိုးဒီရှိတယ်အဲ့တော့ကျွန်တော်ကဆက်လိုက်ဘာလို့ပြုလုပ်လဲဆိုရင်ဒါ F folder ကိုပြုလုပ်ရတယ်ဒီမှာ F folder ကိုပြုလုပ်လိုက်တာနဲ့ file A ဆိုတာ page ကထွက်လာတယ်ဒါထွက်လာတဲ့ file A ဆိုတာ page အဲ့မှာဆိုရင်ကိုသိရတဲ့ video တွေရှိတယ်အဲ့ file A ဆိုတာ page မှာ video တွေရှိတယ်တော့ကို folder တွေရှိတယ်ကိုသိရတဲ့ folder တွေအဲ့ folder တွေကို click လုပ်ပြီးတော့လိုရတဲ့ file ကိုရွေးတော့ file ကိုရွေးလိုက်တဲ့အခါမှာ file ရွေးလိုက်တယ်ကြွဒီ file ကိုရွေးမယ်နော် PB စာ1008 API ဆိုတဲ့ဒါကိုရွေးမယ်အဲ့ file ကအဲ့ file ကိုကျွန်တော်မျိုးလုံးမှတ်ထားတယ်အဲ့မှာဒီ file ကိုရွေးလိုက်တာတွေ့လို့လိုက်ရင်အဲ့ file ကိုဖွင့်လာလိမ့်မယ်ဒီ file highlight ကိုလုပ်ပြီးတော့မှ open ကိုကြည့်လို့ရတယ် open ကြည့်လို့လိုက် open ကြည့်လို့ရတယ်ဘာရှိလာမလဲဆိုရင်ဒီ file ကို open လုပ်လိုက်မယ်ပြီးတော့မှဒီမှာဆိုရင်ဒီ file format ရွေးမယ်နော်ကျွန်တော် API ကနေပြီးတော့ MP4 ရွေးမယ်ဆိုရင်ဒီမှာ MP4 နော် MP4 ရေးရတယ်ပေါ့ဒါ all video format ဒါကလေးကို MP4 ရွေးရမယ်ဒီမှာဆက်လိုက်ရ API နဲ့ဒီမှာဆိုရင်ခါလေးကိုတောင်း
များလို့ပြေးလို့ရတယ်ဆိုရင်ကလိုတဲ့ file format ကိုပြောင်းလို့ရတယ်အဲ့မှာ file format ပြောင်းလိုက်မယ်နောက်တစ်စင်းကပြီးတော့မှဒီ file ကိုပေါ်ပေးမယ်အခုကပေးမဲ့နေရာပေါ့လေပေးမဲ့နေရာဒါပေးမဲ့နေရာဒီပေးမဲ့ဒီ file ကိုတောင်းပြလိုက်ဒါတွေ့ over ရဆိုရင်မှပေးရမယ့်နေရာလေးရှိတယ် file ကိုဒါပေးလို့အဲ့ file ပေးမဲ့တာ equal ကိုထပ်ထွက်လာနော် window h ကထွက်လာမယ်အဲ့ window h မှာကျွန်တော် file ပေးမဲ့ file ကိုပေးလိုက်ပေးလိုက်ပြီးတဲ့အခါမှာဆိုရင် bounce scale လို့လည်းဆိုရင်ဒီမှာ format ဆိုတာကိုပြောရကိုဘာသာပြောရတာနဲ့ဘူလာရှိတဲ့ဒီ API ကြီးကိုရွေးထားတဲ့ MP4 format နဲ့အဲ့ကိုလိုရတဲ့ file မှာသွားပြီးတော့ save လုပ်ပါမယ်ဒါတော့ convert ဖြစ်သွားပြီ convert ဆိုတာက convert ပြောင်းနေတယ်ဒါဆို processing ကပေါ်လာတယ်ပေါ်လာတဲ့ကဒီအစိမ်းအောင်ကိစ္စပေါ်လာတယ်ဒီစုပ်ကဟိုဒီအစိုးတက်သွားတဲ့အခါမှာဒီ file ပြောင်းသွားပြီ save လဲလုပ်ပြီးပါပြီတဲ့ဒါပါလေအဲ့လို file နဲ့ form ပြောလို့ရဖြစ်ပါတယ်အခုကျွန်တော်ပြောခဲ့တဲ့အချက်ကပါဆိုရင် video file format တောင်းတာဖြစ်တယ်အဲ့ဒါလည်းပတ်သက်တဲ့ software ဒီ software file format software ရှိတယ် free studio ရောပါလေဒါပြန်ကြည့်မယ်ဆိုရင်ဆက်တာရေးကို install လုပ်ပြီးတဲ့အခါမှာcomputer schema ဒီ menu ပေါ်လာမယ်တောင်းပြလို့ရမယ် free studio software အဲ့ဒီမှာဆိုရင်ကျွန်တော်ဗီဒီယိုပြောင်းတဲ့ menu ပေါ်လာတယ်အဲ့ရနေပြီးတော့ကျွန်တော်ပြောင်းတဲ့အဆင့်ကိုကျွန်တော်ပြောခဲ့တာဖြစ်ပါတယ်ဒါပါလေ DVD format ပြောတာဆက်လိုက်ကျွန်တော်ဗာပြောခဲ့ပြီးလဲဆိုရင် digital note breaker နဲ့ download လုပ်တဲ့ software အဲ့ဒါကျွန်တော်ပြောခဲ့ပြီးဒီဗီဒီယိုပြောင်းတဲ့ software ပြောခဲ့ပြီးဖြစ်ပါတယ်အခုကြည့်ရခုကတော့ဗာ PDF ကို JPG conversion ခုနောက်ပိုင်းက Adobe program ကတော်လွယ်သွားတယ် Adobe program ဆိုရင်တော့ Adobe 11လို့ပါအောင်ဆိုရင်ခုနပြောတဲ့ JPG ကနေတော့ PDF တောင်းလိုက် PDF နဲ့ JPG ပေါင်းတဲ့ file ကိုကိုပိုင်းလို့ရတယ်ဒါအဲ့ program ကတော့အမှန်တရားလွယ်သွားတယ်နော်ဒါပေမဲ့ Adobe program ကျတော့ဘာလို့ခုနောက်ပိုင်းက Adobe ကစဆို online free တင်တာတော့ဘယ်လိုသုံးရခုနောက်ပိုင်းအဲ့လိုမဟုတ်တော့ဘူးသူကပတ်စံလုပ်တာအဲ့ free ကဒီတိုင်းပေါ်မရတော့ဘူး online certificate ပေးပါ install လုပ်ပါရအဲ့တော့ကိုက technical မရှိဘူးတော့ပြတ်လာအဲ့ဘယ်လိုလုပ်မလဲဆိုတော့အဲ့ဒါကြောင့်ကျွန်တော်က ready made PDF to JPG conversion software ကိုဒီလာတာဖြစ်ပါတယ်အဲ့ JPG file ဆိုတာဆို digital camera ကနေပြီးတော့မှရိုက်လို့ရတဲ့က file ဖြစ်တယ် JPG file PDF ကတော့ပါလဲဆိုတော့ file ကိုပြောင်းလို့ရတယ် upload လုပ်ရတယ် JPG file ကတော့အကြီးအကျယ် share လုပ်ရခဲရင်းနဲ့တို့ပြန်ပြီး software နဲ့ပြန်ထည့်လို့ရတော့ပြန်ပြီးပိတ်လို့ရမယ်PDF ကတော့ပါလဲဆိုတော့လူချင်းဖြုတ်လို့ချဲလို့ရတယ်ပေါင်းလို့ရတယ်တော့ PDF ကနေပြီးတော့ JPG conversion အရေးကြီးနောက်ချက်ကလည်းတော့ PDF က file ဆက်ကပေးရသွားတယ် JPG က file လိုက်ကြီးတယ်အဲ့ file လိုက်ကြီးတယ်ဆိုရင် upload လုပ်တဲ့အခါမှာ file ဆက်ကကြီးတဲ့အတွက် internet speed နဲ့တော့ upload လုပ်ဖို့ခဲနေတယ်ရောင်းလို့ PDF ကဖြုတ်လို့ရတယ်ဒါကြောင့်မို့သုံးရမယ့် software တွေအားဖြင့် PDF ကိုမှ software PDF content software အဲ့ software ရှိတယ်PDF ကိုလည်း software အပိုင်းပေါ်လာ software ကိုလည်း online ကနေ download လုပ်ပြီးတော့ install လုပ် search ပြီးပေးရတာလေ PDF ကိုမှ software ဆရာမတို့ပေးတဲ့ DVD တစ်စမှာပါတယ်အဲ့ software ကိုသုံးပြီးတော့ဒီ file ကိုမှတင်ပြောင်းလို့ရပါတယ်အဲ့တော့အဲ့ software ကိုဆရာမတို့လုပ်တဲ့ခါမှာဒီမှာ PDF ကို JPG ပေါ်မှာလာရှိတယ်နော် computer schema install လုပ်တဲ့ဒါလေးတွေ့တယ်ဒီပုံစံလေးတွေ့တယ်ဒါမှလည်း JPG လို့ PDF ပေါ်ပါတာဖြစ်တယ်အဲ့ဒါကိုပြေလို့လိုက်လုပ်လိုက်တဲ့ခါမှာဘာဖြစ်သွားလဲဆိုရင်ဒီ menu ပေါ်လာလိမ့်မယ်ပြေလိုက် menu ပေါ်လာလိမ့်မယ်အဲ့ဒီမှာ file ကိုထည့်မယ်ဆိုရင်တော့ add ဆိုရင်တစ် file လေးနဲ့ထည့်လို့ရတယ် PDF ဖိုင်ခု JPG ဖိုင်ခုရဲထည့်လို့ရတယ်တော့အများကြီးတစ်ခါလဲတန်းထည့်မယ်ဆိုတော့ folder နဲ့ထည့်လိုက်ထည့်တော့ add folder ကိုပြေလို့လိုက်အဲ့ folder ဆိုတော့အများကြီးထည့်လို့ရတယ်အကုန်လုံးကိုဒါလည်းပြောင်းလို့ရတယ်အဲ့တော့ S ဆိုတာတော့ JPG ဖိုင်တစ်ခုချင်းစီ S folder ဆိုတော့အများကြီးပြောင်းလို့ရတယ်ဒါမှမဟုတ်စမ်းစာရင်းမှာ S ဖြစ်ဖြစ် S folder ကိုကျင်းလို့လိုက်တယ်ဆိုရင်ဘယ်လိုပုံစံဖြစ်လာမလဲဆိုတော့ဒီလို diary ပတ်ပေါ်လာတယ်အဲ့ကို program ထုတ်တဲ့အခါမှာဆိုအဲ့မှာ file ကိုလိုအပ်တဲ့ file ကိုထောင်းရမယ်အဲ့တော့ folder ကိုကျင်းလို့ရတယ်အဲ့ဒါမှဆိုကျွန်တော် folder လိုက်တော့လုပ်ချင်တယ်နော် folder ကိုကျင်းလို့ရတယ် folder ကိုများနေတက်ပြီးတော့ကျွန်တော်ကျင်းလို့တဲ့အခါမှာဆိုရင်folder ပေါ်လာလိမ့်မယ်နော် folder ကျွန်တော်17စာ2ခုလောက်ဖြစ်ဖြစ် practical class ကိုကျွန်တော်ပြောင်းနေတယ်ဆိုရင်အဲ့ဒါကိုကျင်းလို့လိုက်လို့တော့ OK ကိုကျင်းလို့ရတယ်နော် OK လို့ရတယ်
OK လုပ်လိုက်ဆိုရင်ဘာပေါ်လာမလဲဆိုတော့ရှိသမျှ file တွေကိုတော့ဘယ်ဘက်မှာပေါ်လာမလဲဒီဘယ်ဘက်စကင်မှာရှိသမျှ JPG file တွေပေါ်လာမယ်ညာဘက်ကျတော့ဘာလဲဆိုတော့ document title ကိုပေးလို့ရတယ်ကိုကြိုက်တဲ့ title ပေးဒါ creation date တွေပါလာမယ်အရေးကြီးတဲ့အချက်ကတော့ဘယ်မှာ save လုပ်မလဲဒါ save လုပ်ရတဲ့ output ကို browse လုပ်ရမယ် browse လုပ်ရတဲ့ဆိုရင်အဲ့မှာ file explorer ပေါ်လာမယ်အဲ့ဒီ file explorer ကိုသုံးရတဲ့နေရာသိနေတဲ့နေရာ folder တွေကိုဒါထည့်လို့ရတယ်ဒါလို့တော့ဆက်လိုက်ရင်ဒါပြောရရင်ဒီဘယ်ဘက်မှာ JPG file တွေကိုပေါ်လာမယ်ပြီးတော့ဒီ browse လုပ်ရတဲ့ဆိုရင် output ကိုပေါ်လာမှာဖြစ်တယ်အောက်ကပေါ်လာပြီအောက်ကတွေးလို့လိုက်ချိန်မှာဘယ်မှာရှိနေအဲ့မှာဒီ explorer ကိုဒီပေါ်မှာကိုကြိုက်တဲ့နေရာကိုရွေးပြီးတော့မှ OK ကိုတွေးလို့လိုက်ဖိုင်ကိုပုံမှန်လို့ပါဖြစ်ပါလေဒါပါလေအဲ့မှာ compress quality တော့ရှိတယ် compress quality ကတော့ဒီမှာခဏလေးရှိတယ်ဒီသားလေးကိုဘယ်လိုလဲတွေ့အဲ့ကျွန်တော် suggestion လုပ်တာစစ်စစ်ပါရအောင်ဟာ100% ထားရင်သိအောင်တယ်ဒါပေမဲ့အရင်ကြာတယ်အဲ့ဟိုနည်းနည်းလေးထားရင်ဖိုင်မှာဝါးတယ်အဲ့တော့ဝါးလာတဲ့သိကြတာအဲ့လိုကြားတော့စစ်စစ်ပါတော့ထားလို့လားဟိုအချိန်နဲ့အသေးတွေပဲ quality ပဲရှိတော့compress quality ကစစ်စစ်ပါတော့ထားပြီးတော့မှတော့compress ဆိုတာပြီးလို့ပါcompress ကိုပြီးလို့ရတယ်compress ကိုပြီးရပါဒါဟိုပြီးရမှာဒီမှာအောက်ကိုပါလဲရပါပြီcompress quality စစ်စစ်ပါလဲရှိပြီအဲ့တော့ compress ကိုပြီးရဆိုရင်ဒါပြီးရပါလို့ပြောင်းသွားမှာဖြစ်ပါတယ်ဒါဆိုတော့ PDF file ကိုပြောင်းမယ်တော့ preview လေးပါတယ်ပြီးတော့ cover လေးအဲ့ဒါတွေဒါသူ select တွေလာမယ်ပြီးတော့မှ creative ဖြစ်တော့အဲ့ဒါ PDF ကိုပြောင်းအောင်ဖြစ်ပါတယ်အဲတော့ကျွန်တော်ကဆိုရင်ဒါ PDF file ဒီ software ဒါပြောင်းတာဖြစ်တယ်နောက်တစ်ခုကတော့ PDF ကိုဒါ protect လုပ်တာလွယ်ပါတယ်ဒါဒီ software ကတော့ဟို subscription လုပ်ပြီးတော့လုပ်ရတာဖြစ်တော့ဒါတိတ်တော့စာချုပ်လို့သူ့လည်းကြိုးလို့လိုက်လုပ်ပြီးတော့ခါမှာဆိုရင်အဲ့ဒီမှာလည်းဒီ menu ပဲအဲ့ဒီမှာနော် create ဆိုတာပါမယ်ဒီ create ဆိုတာလည်းအဲ့ရနေစီနော် video လိုက်ပြီးတော့ပြောင်းလို့ရပါတယ်တော့ဒီ software ကတော့ online service တွေလုပ်မှရတယ်ဆိုတော့ဒီမှာဆိုရင်လည်းသူ့အစီအစဉ်တွေ create PDF ကိုတွေ့လို့ရတယ်တွေ့လို့ blog file ကိုပြောင်းလို့ရပါတယ်နောက်တော့ audio video တွေပေါ် website တွေမှာထည့်မယ်တော့ audio video တွေပေါ် website ကြီးရတယ်ထည့်ရပြီ multimedia လည်းထည့်လို့ prepare လုပ်လို့ရတယ်အဲ့တော့ audio video တွေပေါ် website ထည့်တာအခုကျွန်တော်လက်တွေ့ပြမယ်ဖြစ်ပါလေအခုပြတယ်နော်ဟိုအားလေးဒါစီဒါကိုကျလို့ရတယ် audio file ထွက်လာတယ်ဒါပေမဲ့ဘာဖြစ်နေလဲဆိုတော့ဒီကွန်ပျူတာအောက်ဘက်ကနေပြီးတော့ဒီစပီကာကိုအတာဝါအောင်ဖြစ်နေတယ်ဟုတ်ဘာတခုခုလိုလဲဆိုတော့အဲ့မှာ driver software မရှိတာလားအဲ့ဒါအခုရှိတယ်အဲ့တော့ဘာအခုကဒါကွန်ပျူတာစီမှာတော့ Windows Media Player play နေရတယ်ဒါဒီ play တဲ့ program ကစပီကာကိုပေါက်နေ driver software လို့လေအဲ့ driver software အဲ့ driver software နဲ့ drive လို့ကသူကအောက်ကိုသွားအဲ့တော့ input မှာတော့ play နေတယ်ဒါပေမဲ့အောက်ကအတာမထွက်တာအဲ့ driver software လို့လာရှိတယ်ဒါ driver software ကို install လုပ်လို့လို့ပဲဒါ software ဘိုင်းပေါ့လေ hardware ဘိုင်းကတော့မှာဆိုရင်တော့multimedia ကတ်ရှိတယ်အဲ့ကကအလုံးလုံးတာလည်းရှိနေအဲ့ဒါဆိုရင်လည်းဒါ hardware ဘိုင်းပေါ့အဲ့ဒါဘိုင်းရှိတယ်အဲ့တော့ဒါမှမဟုတ်ကျွန်တော်ကအခုကရိုးပန်းဆိုရင်ဒါကိုကျဲလို့ရတဲ့အတာမှာထွက်လာတယ်အဲ့တော့အခုတော့လောဆယ်အတန်းကဒီလိုထွက်တော့တာနှစ်ခုရှိရတယ်ကျွန်တော် laptop နဲ့ဒါကိုတိုက်ဆက်တာပြီးတော့ laptop အတန်းနဲ့ဒါနဲ့တစ်ခုကြာလို့ကတော့ခွဲတော့ပြတ်လာပြီကျွန်တော်ကဒါတွေးလို့ဒါအတန်းထွက်တယ်နောက်ပိုင်းကိုဗီဒီယိုပြနေအဲ့ဒါဆိုတော့တော်တော်ဖြေရမယ်ဒီမှာပေါ်လာတဲ့ရုပ်နဲ့ဒီကထွက်လာတဲ့အတန်းကိုက်ဖို့လို့လေရုပ်ကရှိတော့အတန်းနောက်ရောအတန်းရှိတော့ရုပ်လောက်တော့မဖြစ်အောင်ကျွန်တော်တော့ချိန်ပြီးတော့နောက်ပိုင်းကိုဗီဒီယိုပြအဲ့ဒီချိန်ပြီးတော့စေကိုလိုက်လို့မို့လို့အဲ့ဒါတော့ကျွန်တော်လုပ်အောင်ပေါ်မှာအပြတော့ဒီပြေးလို့လည်းဆိုရင်အတန်တော်ရုပ်ဝါကအလားလည်းထွက်လာတာအဲ့တော့ဒါပါလို့ဆိုရင်ဒီပေါ်တော့ကျွန်တော်အတန်ထည့်လာပြီးတာဘာလို့ကောင်းလဲဆိုတော့တင်တဲ့ဆရာကအဲ့ပါလေဟောတစ်ချိန်နဲ့တစ်ခါရဲ့တင်ရတော့တက်လာမရှိဘူးဟိုမှာကျွန်တော်လေးလုံးတင်ရမနေ့9နာရီကစပြီးတော့ညနေ9နာရီရောက်ပြီးတော့အချိန်လုံးပြောရတာတရားတိုက်လို့ပေါ့စလာရီကတော့စလာရီအချိုလေးတွေပါတော့တက်လက်တော့ပဲအကြလေးကြိုင်သူကအာရုံတော့6လိုက်အလားမထွက်တော့ဘူးလားအဲ့တော့ကိစ္စမျိုးအတောင်တွဲကိစ္စမျိုးအတောင်တွဲတာကိုပြေးလို့လိုက်တော့တော့ဒါအခွင့်နေမှာဒါကတော့ချောင်းဝဲကိစ္စမျိုးဒါပြေးလို့ဒါတော့ဆက်ကြားနေပါပဲအဲ့တော့ဒီလားဘာဆိုရင်ဟိုအတန်ထက်ရေးရပြီအော်လားအတန်ထက်ရေးရပြီဟိုဘယ်လိုခေါ်မလဲတော့ very flexible လည်းဖြစ်တယ်ပို့ပြီးတော့လည်းတင်တဲ့လူပဲလည်းပို့ပြီးလွဲမှုရှိတယ်ဒါအတန်ထက်နဲ့အကျိုးကြီးပြီးပေါ့လေ audio video မှာ PowerPoint မှာ
media သင်ခန်းစာတွေကိုပြင်ဆင်နိုင်တယ်တက်တဲ့ပြုပြတာတွေကိုပေါင်းစည်းနိုင်တယ်နော်ဗီဒီယိုထည့်ပြရတယ်တက်တဲ့ထင်ထားတဲ့တက်တွေကိုအတန်းထဲမှာပေးနိုင်တယ်တကယ်တော့ဈေးကြီးတဲ့ကြည့်ရတယ်ကိုလည်းမလိုဘဲနဲ့ကျောင်းသားတွေကိုလည်းတွေ့ပြနေတာလေ so this is a slide in the slide I showed it inserting the audio video software video into the PowerPoint slide multimedia lesson can be prepared practical demonstration can be embedded simulated practical can be provided and these are the expenses the student can be avoided in the meantime the student can be provided with the practical demonstrationsဒါမှဆိုရင်တော့ပေါ်ပိုက်စလိုက်ကြည့်မယ်ဒါပေါ်ပိုက်စလိုက်ပါလေဒီပေါ်ပိုက်စလိုက်ဒါပေါ်ပိုက်စလိုက်မှာကျွန်တော်ကဗီဒီယိုထည့်အော်ဒီယိုထည့်မယ်ဆိုရင်ဒီပေါ်ပိုက်ရဲ့ထိပ်ဆုံးမျိုးဟာဗီဒီယိုနဲ့အော်ဒီယိုနဲ့ဗီဒီယိုတွေလည်းခုရှိတယ်ကိုဗီဒီယိုထည့်လို့ရတယ်အော်ဒီယိုထည့်လို့ရတယ်ဗီဒီယိုထည့်လို့ဗီဒီယိုမျိုးထည့်လို့ရပြီတစ်ခုရှိတယ် online ဗီဒီယိုရဲ့ဗီဒီယို from နဲ့ online my PC ရဲ့အဲ့လိုတစ်ခုပြလို့ online ဗီဒီယိုဆိုတာတော့ကွန်ပျူတာအင်တာနက်ဆက်ထားလို့ online YouTube မှာတားထည့်လို့ရတာVideo on the my PC ဆိုတာဘာလဲမိမိအခုဘာလဲရိုက်ထားတဲ့ဗီဒီယိုကိုကို PC ထဲမှာထည့်ပြီးမှထည့်လို့ရတယ်။ audio လည်းထုတ်လို့ပဲ online audio ဒါပြီးတော့ audio from my PC ဆိုတာရှိတယ်။ဒါဒီလိုကခုကလေးလို့ပြီးတော့ဗီဒီယိုနဲ့ audio ထည့်လို့ရတယ်။အဲ့တော့ဗီဒီယိုကျွန်တော်ထည့်တယ်။ဗီဒီယိုဆိုတာဗီဒီယိုပုံစံထွက်လာမယ်။ဗီဒီယိုထွက်တဲ့ကဗီဒီယိုဖိုင် format ကနော်အဲ့မှာဗီဒီယိုဖိုင် folder တွေထွက်လာမယ်ပြီးတော့မှအဲ့ folder မှာဒီကတော့ insert လိုက်ဗီဒီယိုထည့်သွားလို့ရပါတယ်ဒါလာပါလေဗီဒီယိုထည့်တဲ့ပုံစံဖြစ်တယ်တကယ်လည်းကတော့ဆိုတော့ဗီဒီယို TV တော့ portal digital တို့တွေကအဲ့အမေက lesson တွေ prepare လုပ်ထည့်တယ်ဒီအဲ့ဒါတော့တကယ်တော့စီစဉ်ခဲ့တာတော့အဲ့ဒါလေးပြဖို့ပဲဒါပေမဲ့ဟိုလာတက်ကြတဲ့လူတွေကဆိုတော့ corrector တွေနောက်ပြီး professor တွေဆိုပြီး professor တော့ calculus development ပဲအမိုးကြီးပေါ်တယ်ဒါကတော့ကတ်ဆုံးကြီးချာဒါသူ့ရဲ့ဒါမှမဟုတ်သူအဓိကဆိုတော့ဒါကိုဒီချက်ကိုကျွန်တော်က multimedia ဟို renewable energy concept နဲ့ကျွန်တော်က replace ဆိုရတယ်အသေးစိတ်ကိုကြည့်တော့မကြည့်တော့ဘူးနောက်ပိုင်းကိုကြည့်ရတော့ကျွန်တော်အချိန်ရရတော့ကျွန်တော် laptop မှာကျွန်တော်ပြလို့ရပါတယ်ဒါအသေးသဘောတရားလို့ကျွန်တော်ပြောတော့အဲ့တော့ဗာလဲဆိုရင်ဒါ raw audio video file ရဲ့နမူနာဖြစ်တယ်အခုအချိန်ရတဲ့ဘက်မှာနမူနာဗီဒီယိုတစ်ခုကိုကျွန်တော်ပြမှာဖြစ်တယ်အဲ့တော့ engineering mechanic ပေါ့လေ discipline မှာပါတယ် engineering mechanic ပဲပါတယ်သူတို့ကျောင်းတွေက ICT တွေကျောင်းတွေနဲ့ engineering mechanic တွေထည့်လို့ဆိုတော့အဲ့ဒီခုတွေတော့အတူတူရှင်းပြမယ်အဲ့တော့ medicine product လုပ်ပြီးတော့ပြဖြစ်ပါတယ်ဒီဘက်ကဟာစက်ကတော့ဒါအတန်ဒီဘက်ကဟာအယုတ်เนาะအတန်နဲ့ယုတ်နဲ့ကိုက်အောင်လုပ်ပါမယ်Today's lesson is an engineering strategies. We're talking about the engineering strategies. So, firstly, we talk about the Newton law of the motion. The first laws are a particle remains at rest or it continues to move in a straight line with a uniform velocity if there is no unbalanced force added on it. This means that every sound object, there are two conditions, they are resting or the continuous moving way, the continuous and uniform velocity. No unbalanced force added on it, they will continue to retain the original saturation. You guys don't mind the amount of pay up to so. Now, just in the neck, I'm going to need on the shop. To me, that's in the shining. အပြင်ကနေပြီးတော့အားပေးအောင်မရှိဘူးဆိုရင်ရက်ချင်တဲ့ရက်နေမယ်သို့မဟုတ်ရေပြောင်းတဲ့ရှောက်တူညီတဲ့အရှင်းနဲ့ရွေးရှာမှာဖြစ်တယ် Second law the substitution of a particle is proportional to the second force acting on the particle n is in the direction of this force the mathematical statement of this law is m equal to ma so m is better a is better so this means that when the force is acting on a particle the substitution happens
unit assassination is proportional to the force. This is the Newton's second laws. Now, to the Newton, we are now Artua, Yabu, they are the Kamasway, they are a shame and we shall be, a shady, the other are the diet to it. Obviously, you die, we are near actually. And then we're talking about kind of force. Force. The force is there are two kinds of contact force. When the two bodies are touching each other, their contact force happens between the two bodies. And another thing is that the contact force are distributed over a finite area. They are distributed force. And the contact force are concentrated at the point. Contact force are made up of two points: normal direction force and tangential direction force. They are frictional force. There will be three kinds of contact force. They are also distributed force and friction force. And they are the area of balance between. Now, I have to know what people like it. People that come to a young the contact force are people that are people. Now, any people that are so in Menachin Poma, no, to channel this way, balance way, channel they are distributed force of Holly, and another car. I have to know what people come to it. But the article, I go out to this way. They are the common challenge, say by here. Some of the danger that he how about this way. What I have friction force to call it. We think that I go see that in the money to play that at all. He left him talking about Beta force. Beta force are this is a point for the beta force. So this beta force are we talking about. The beta force will be there. This is the one for here more, and this is the arc, and more and other force are opposite, equal opposite. This is a beta force. So this is a force between the entities of body. They can create a force. Both forces are we call it beta force. Beta force has a magnitude and direction. Now beta force are the area. Well, but some more she we only generation. And Umami, Lane, Yamasi, Anu, people are it, Yamatel, Anu, people are it. To know Kaba are now one to now are like about one. Tabalesi, beta force to call it. Then we're talking about the beta operation. So this is the beta A, this is the beta B. So A plus B, this is the this direction, this is the beginning point, this is the final ending point. So A plus B is this beta direction. So the A plus B is a multiplied with the n scalar, so SA plus FU there, right? So this is the distributed property with respect to beta addition. And so this magnitude and S plus D is a multiplied with the A beta, so the SA plus DA. And S beta A is the S multiplied D beta A. So this is we call a distributed property. This is the distributed property with respect to addition of scalar. Distributed property with respect to multiplication by scalar. Now, beta push it. Beta A and beta B push it. So A and B are bound with the UDJ. And A and B are bound with the Pamana S and Java swing. S A bound S and Hiruya. Java swing. Beta B bound and put the day on distributed. Property will call it. Now, S net D is the young pool, found out from A net S plus D is what Yama did. Now, this way, the scalar who found out for the day is the property today. Now, S D in a good job, Tata, in a kind of down, S one D multiplied in it, the Dava this way, the scalar for the day associated property today. Similarly, we can also write on the beta subtraction. So this is the beta B direction, this is the beta B. So this is the A minus B direction. So this is the beta subtraction. So the A minus B can be written A plus minus 1 multiplied B. Now what is the beta B? No. A beta D would be checked, B beta D would be checked. And D would be checked by A minus B checked. Now A minus B will be below 0 so A about minus 1 multiplied B will be 0. Then this one is a beta dot product. A beta and B beta. So this is multiplied. This thing is A beta dot multiplied is A magnitude multiplied B magnitude multiplied cos theta. Cos theta is this is the angle. Angle theta between the beta A and beta B. So the A dot B is equal to A magnitude multiplied B magnitude multiplied cos theta of the
cos angle of the cos value of the angle between two vector. Hello, vector A net vector B no pushi de, you charge about tower so the rashi. Now A net B do top product, A net B top product as we. A would have pushed out and B would have pushed out and you don't do charge about the tower and cost and not again. How about we top product? The next one is a beta cross product. The beta cross product. So beta cross product is A cross B. Now A cross B beta can be written A magnitude multiplied B directly multiplied sin theta multiply U beta. So this is called U is directions unit beta. So A magnitude B multiplied sin theta multiply U beta. So this is the A cross B. Now A and B and the cross productကတော့ဘယ်လိုရေးလို့ရဆို A ကိုမှတန်ဖိုးရှာလိုက်တယ် B ကိုတန်ဖိုးရှာလိုက်တယ်သူတို့ကကြားမှာရှိတဲ့တောက်ကိုစိုက်တန်ဖိုးယူလိုက်တယ်အဲ့ဒါကိုမှဥတီချက်ပါတဲ့ unit ဥတီချက်ပါတဲ့ဘက်ကနေတောက်ပြီး A နဲ့ B တို့ရဲ့ cross product လို့ခေါ်တယ်အဲဒါကြောင့်မလို့theta is the angle between the line of action A and B where theta between 0 and 180 degree U is a unit vector normal to plane coordinate A and B across the right angle so အဲ့မှာတင်တာတော့ဗာလဲဆိုရင် A နဲ့ B ကြားထဲမှာရှိတဲ့တောက်တာကိုဖြစ်တဲ့0နဲ့တရားရှိတဲ့အရာရှိတယ်။ U ကြားမှာဗာလဲဆိုရင် A နဲ့ B ပါတဲ့ဒီလိုတောင်းပန်ကြရတဲ့ညနေပြင်အဲ့ဒါရှိတဲ့ unit vector ဖြစ်တယ်။အဲ့တော့တို့ကရေးရ A vector ကိုရှိတယ် B vector ကိုရှိတယ် A cross B ရဆိုရင်ဒီမှာနော်ဒါ A vector ကိုရှိတယ် B vector ကိုရှိတယ်ဆိုရင်ဒီမှာ angle theta ရှိရတာ A cross B ရ theta ကိုဖြစ်တယ်So in this case, you see that this is the A vector, this is the B vector line of action, so A vector, B vector, and angle B. So this direction is A cross B. So the best is also we can write down the equation A cross B is equal to minus B cross A. So this is the associated properties. So A cross B is equal to minus B cross A. S multiply A cross B equal to SA multiply cross B or A cross SB. A plus B cross C is equal to AC plus BC. So those is the associated property. This is associated property with respect to multiplication by scalar. This is distributed property with respect to vector addition. Now, in my key letter commas, A cross B as we minus B cross B then Now A နဲ့ B နဲ့ cross လောက်ထားတာမှာ S နဲ့ထပ်ကြောင်းတာဆိုရင် A နဲ့ S နဲ့မြောက်ထားတာနဲ့ B နဲ့ cross မြောက်တာနဲ့ကြီးတယ်ဘုံဘုံလေး S နဲ့ B နဲ့မြောက်ထားတာမှာ A နဲ့ cross လောက်တာနဲ့ကြီးတယ်ထို့လို့လေ A နဲ့ B နဲ့ပို့ပေါင်းပါဆိုရင်ဟိုမှာ C နဲ့ cross လုပ်မယ်ဆိုရင် A နဲ့ C နဲ့ cross မြောက်တာရဲ့ B နဲ့ C နဲ့ cross မြောက်တာတွေကိုပေါင်းတာနဲ့ကြီးတယ်ဒါပါလဲဆိုရင် associative property လို့ခေါ်တယ်ဒါ associative property with respect to multiplication by scalar လို့ခေါ်တယ်ဒါကတော့ distributed property with respect to vector addition လို့ခေါ်တယ် Then we can talk about this equilibrium. So this creates a living where all the disposed and the drain force are equal. This will be a situation. This situation, the equilibrium situation. So that there are three forces. F1, F2, so this is called P. So all the forces are equal. We can write down the equilibrium condition. Equilibrium condition, we can write down the all forces are equal and they are meeting at this one point. Now the mass creation, the creation is the way to square that is mean. And T is the way how much production is the way now of equilibrium to the local. Equilibrium to the way demand F, the P, I, the Q, I, all one. ညီညတယ်ဆိုရင်တို့ဒီလိုပုံစံနဲ့ကြည့်လို့ရတယ်ဒါပါလေညီညခြင်းတို့မဟုတ်ဘူးလို့ပြန်ခေါ် So for at the down equilibrium summation of force equal to 0 and in this case all the x-axis force summation and all the y-axis force summation is equal to 0 So summation F is 0 and summation F1 equal to 0. This is called equilibrium condition. We can write on this equation. အဲ့တော့ညီညနေတယ်ဆိုရင်တော့အားတွေကိုဘုံပေါင်းတာ3နဲ့ရေး
A စစ်တိုင်းမှာရှိတဲ့အားတွေပုံလုံးနဲ့ Y စစ်တိုင်းမှာရှိတဲ့အားတွေပုံလုံးအားလုံးပေါင်းလာတဲ့သုံးငန်းနဲ့ဒီနေ့တော့ A စစ်မှာရှိတဲ့အားတွေကသုံးငန်းနဲ့ရှိတဲ့ Y စစ်တိုင်းမှာရှိတဲ့အားတွေလုံးပေါင်းလာတဲ့သုံးငန်းနဲ့ရှိတယ်ဒါကြောင့်မို့ equilibrium ဖြစ်တဲ့ဆိုရင်ဒီလိုကြီးရရေးလို့ရေးပြီးလို့ရတယ် Another thing is we had to draw a free body diagram to decide the particle who equilibrium is to be analyzed. Now, free body diagram so as we know balance way. Now, below the actually emergent particles got completely free space from the body structure and environment. That is in 2 dimensions, a closed line that completely inside the particle in 3 dimensions, closed surface. Completely surrounded particles. And I have to ask me, or the free body swimmers, not 3 million one in your little member sheet. Yet, China, the push me to a machine line, no one, to appear one, China, one and half me. And I have almost in Yemen, a T1, one and half tip. Sketch a particle, draw it one. And I must be, I have to swear me. Scattered force are those scattered force those are applied to the particle by environment. Except where some weight. This means that young people are the other no lady they are very arduous way. Whenever they can pass through the structure, remember scattered force therefore at that location. So that when you see the structure, remember and the force is cutting the passing, so we have to find the force or target location. The sound to whom must be area shut down wireless way away. Any machine area so a bomb way about it. Whenever they got pass through the support, scheduled relation for the organized location. The who must talk about and talk about near machine, don't be an area way about it. Scheduled coordinate system to be used. Hello, coordinate system formally at continuous dimension and get a free body diagram to fully define the location and orientation of the whole force. Hello, hey, Maya, she must see coordinates of Tama may any machine time guard or no black from area below energy, below who you check for it, tell me, so I watch it. By this way, free body diagram, square okay. This is the procedure for drawing the free body diagrams. So this is for the free body diagram assembly. This is PPS like this. So it is stated out one way. There is a weight, this force, this is a reaction force. So that we just draw this one weight, tension force, and reaction force. So this is the free body diagram assembly. Now we must we are space and see the ball. So like whether come out to here, to the agency, don't be asked. Choose where I need a bone down. To the adhesion anti-bones and then don't be an article as well. Tower is free body diagrams with number of shit. So those is a support. At one direction, at two direction, at three direction. So they at one direction. So this was a at two direction, at three direction. This direction. So that in this case, this are the reaction force. Reaction force are R1, Rs. We can draw Rs and R1 are reaction force. And Rz is the reaction force. We can draw it. So this is the particles on the Rasati. Now the yellow who are the general and they are F1 the F3 and F2 the see this way. F1 F2 F3 swimming. Two A is the line. Who are swimming? Why isn't it who are swimming? And people are put that are the good way of chilling. Another thing is a slide down expression bar. This like I move it. This is direction, F1 direction, F2 direction. So that we draw the original F1, F2 and F3, the reaction R1 and R8 can be drawn. Now the mass will not be slide bar here. The slide bar will be very yellow. F1 is like the movie check, F3 and the movie check, F3 and 2 and the movie check. Now, Mula R is swimming, F1 swimming, F3 swimming, F2 swimming. You want to slide down one in the R or R1 and R is also actually.
values and movement are there. Just people is living at this thing, so it is still. ဟောဒါကိုပြောတာလေဒါကိုနောက်ဗီဒီယိုကတော့အပြည့်အစုံပြပါတယ်။တော့ကျွန်တော်အခုတင်ပြတဲ့အချက်ကဘာလဲဆိုရင်ဗီဒီယိုကိုပို့ပြီးတော့တင်ပြပြီးရှိတယ်